ဇနိမြာမာကောဇာတကရိ1368ခုနှစ်ဝါစုလပြည့်ကျော်12ရက်နေ့ညမှာဖြစ်ပေါ်လာတဲ့ဟောဒီတရားပွဲကစကိုင်းတိုင်းချောင်းမြို့နယ်မကြီးဝရမနေထိုင်ကြကုန်သောမိခင်ဖခင်ယေရှုရှင်ကြီးများဖြစ်ကြတဲ့နဂတော်မိခင်ဖခင်ယေရှုရှင်ကြီးများဖြစ်ကြတဲ့ဟုစိန်ဘူးဒေါ်ကျင်ဦးကံဦးဒေါ်ကြီးမေနဂတော်မိခင်ဖခင်ယေရှုရှင်ကြီးများကိုဦးထိုက်တဲ့အမှုပြုကြပြီးတော့ဘုရားမကြီးဇာမေတော်ကြီးဒေါ်မြစိန်မိသားစုတို့ကမိမိတို့ရဲ့ယေရှုတော်ရင်ခမည်းတော်ကြီးဦးစောတာဦးမြဝင်းနဲ့မိဘဘုံဝါဆရာသမားတို့ဤလူနာနိဗ္ဗာန်သုံးနံချမ်းသာရပါစေခြင်းအကျိုးငါယေရှုမှန်တာပြီးတော့၄နှစ်မြောက်၄ချိန်မြောက်အဖြစ်ဖြင့်ဗုဒ္ဓပူဇနီးယဘုရားပူဇော်ဝဲကိုအကြောင်းပြုပြီးလက်ဖြင့်ဝါစုလာပြည့်ကျော်73ရက်အာယုန်ကျင်း၄ရောက်တယ်ဆိုရင်ဘုရားမူကြီးတဲ့တန်ခါတော်ရှင်မြတ်တို့အားမောင်မြတ်လာစွာသောခဲဝဲဘောဇဉ်ချိုးချင်းဩဇာဖြာဖြာတို့ဖြင့်ဆက်ကလှူဒန်းခြင်းဘောဇနာအာဟာရဒါနကုသိုလ်ပါရမီကိုပြည့်လုံအားထုတ်ကြပါမယ်ဒုသင်္ဃာတော်ရှင်မြတ်တို့၏ဘဝရင်းကာလဝိယုံ30ခုရာသင်္ဃာလူဖြစ်ဖြင့်စီဝရဒါနကုသိုလ်ပါရမီများလည်းပဲဆက်ကလှူဒန်းခြင်းဒါနပါရမီကိုပြည့်လုံအားထုတ်ကြပါမယ်တို့မှာတော့မစည်းကွာမင်းဒီမင်းကောင်တိုက်သုံးရမှနေထိုင်ကြကုန်တော်တရားဓမ္မအပေါင်းသူတော်ကောင်းတို့ကလည်းပဲတရားမှုရှိတဲ့တန်ဃာတော်ရှင်မြတ်တို့အားမောင်မြတ်လာစွာသောခဲဝဲဘောဇဉ်ချိုးချင်းဝါစာအဖျားပြားတို့ဖြင့်ဆက်ကလှူဒန်းခြင်းတန်ခိကဒါနဆွမ်းလောင်ဝဲကုသိုလ်ပါရမီကိုပြုလုပ်အားထုတ်ကြပါမယ်တို့မှာတော့တရဏဂုံသမဏေတကွ၅ပါးသီလခံယူစောက်တည်ကျင့်သုံးကြခြင်းသီလပါရမီကိုလည်းစောက်တည်ကျင့်သုံးကြပါစောက်တည်ကျင့်သုံးကြပါမယ်ဓမ္မတော်ဘုရားရှင်ကိုယ်တော်များ၏ရှင်တော်တော်ဖြစ်တဲ့တရားတော်များကိုဓမ္မသဘင်စီရင်စပ်ပပြီးတော့တရားတော်ကိုပူဇော်ခြင်းဓမ္မဒါနကုသိုလ်ပါရမီတရားတော်ကိုတရားကြည်ပြုနာယူကြခြင်းဓမ္မဒါနကုသိုလ်ပါရမီများကိုလည်းပဲထပ်ပွားမယုတ်ပြုလုပ်အားထုတ်နေကြခြင်းဖြစ်ပါတယ်ဓမ္မတပါးသရဏမီရှရဏမီသာစုမရှရဏမီရှရဏမီသာစုမငွေကျန်း၅ပေါင်းကိုလည်းတရားတော်ကိုပူဇော်သောအနေအားဖြင့်တဏှိတုကနိဗ္ဗာန်တတ်ချမ်းသာစုချမ်းသာမြတ်ကိုစီမံပြီးတော့လှူဒန်းကြပါတယ်ဒါကိုဒီကနေ့ညအနေအားဖြင့်ဦးဇင်းအနေနဲ့ဗုဒ္ဓပူဇနီးယဘုရားပူဇော်ပွဲကိုအကြောင်းပြုပြီးတော့ပြုလုပ်တဲ့ကုသိုလ်ပွဲကိုမေတ္တာတုတ်ကိုဟောမယ်လို့ရည်ရချက်ချခဲ့ပါတယ်ဒီမေတ္တာတုတ်ဆိုတာပရိသီ17တုတ်ထဲမှာအပါဝင်ဖြစ်တဲ့တုတ်တော်ဖြစ်ပါတယ်ဒီမေတ္တာတုတ်တော်ကိုကြည့်မယ်ဆိုလို့ရှိရင်ပရိကြီး17တုတ်ထဲမှာတရားဓမ္မအပေါင်းသူတော်ကောင်းတို့နဲ့အရင်အနည်းဆုံးတုတ်တော်လို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဆရာတော်ဘုရားကြီးဒေါ်တော်သူမင်္ဂလာသူမင်္ဂလာများစွာမှာဒီမေတ္တာတုတ်တော်ကိုပဲတရားဓမ္မအပေါင်းသူတော်ကောင်းတို့အတွက်ချီးမြှင့်တော်မူကြတယ်တကားတချို့အမျိုးကောင်းသားအမျိုးကောင်းသမီးတရားများစွာလည်းပဲဒီမေတ္တာတုတ်တော်ကိုနေ့စဉ်ဝတ်ထားပြီးတော့ရုပ်ဘပူဇော်နေကြတဲ့အမျိုးကောင်းသားအမျိုးကောင်းသမီးများစွာလည်းရှိကြပါတယ်။ဒါကြောင့်မို့ဒီမေတ္တာတုတ်တော်ဟာတရားဓမ္မအပေါင်းသူတော်ကောင်းတို့နဲ့အရင်အနည်းဆုံးတုတ်တော်လို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရပါတယ်။တရားရည်မေတ္တာတုတ်တော်ဟာပိဋကတော်နဲ့ပြောမယ်ဆိုလို့ရှိရင်တုတ်တံပိဋက
နိဂံနဲ့ပြောမယ်ဆိုလို့ရှိရင်တော့ခௌတကနိဂေခௌတကနိဂေခௌတကပါထပါဠိတော်မှာလာတဲ့မေတ္တာသုတ်တော်ဖြစ်ပါတယ်တရားဤမေတ္တာသုတ်တော်ကိုဘုရားရှင်ကိုရောင်မြတ်ဘာကိုအကြောင်းပြုပြီးတော့ဟောတော်မူခဲ့ရတယ်လို့ဆိုတဲ့အဲဒီမေတ္တာသုတ်တော်ရဲ့သမိုင်းအချင်းချုပ်လေးသိရအောင်လို့ဆိုတဲ့အခါကျတော့ဦးဇင်းတို့ဝါဆုကန္နာညီပြီဆိုတဲ့အခါမှာရှင်တော်များဟာဘုရားရှင်ကိုယ်တော်များတန်တော်ဘာမှကမ္မထာများကိုယူပြီးတော့မိမိတို့သင်တော်တဲ့နေရာကိုရှာမိပြီးတော့တရားအားချုပ်လေးရှိကြဝါတွင်အတွက်ဓာတ်ထောင်ဆန်တစ်ခုဖြစ်ပါတယ်ဒါတော့တနေ့မှာရဟန်းတော်900ဝါစုကဏ္ဍနီးပြီဆိုတဲ့အခါကျတော့ဘုရားရှင်ကိုယ်တော်မြတ်ထံတော်ဘာကိုလာရောက်ကြပြီးတော့ကမ္မထံများယူအဲ့လိုကမ္မထံများယူပြီးတော့ဘုရားရှင်ကိုယ်တော်မြတ်တရင်သုံးတော်မူတဲ့တာဝတိမြို့ဇေတွန်ရွှေချောင်းအရှင်းမြောက်ခရယွန်းရောအရသက်စီမာဒေသစာရီကြွချီတော်မူကြတယ်ရဟန်းတော်900ဝါရကလာအတွက်ကမ္ဘာများအားထုတ်ပြီးတော့ဒီနေရာရှာမိဖို့ရာဝါရကလာအတွက်နေရာရှာမိရင်းနဲ့တေဝဝင်တေဝအတွက်ကြွတော်မူကြပါလေဒါတော့ယူဇနာတရားဝန်ကျင်လောက်ရောက်တဲ့အခါအမတန်ကောင်းမွန်တဲ့တောအုပ်တစ်ခုတွေ့ရအဲ့ဒီတောအုပ်မှာမဏိမဝေးမာလေးပဲရွာကြီးတေဝကရှိအဲ့ဒီရွာကြီးတေဝကိုစောခံဖုံးပေးပြီးတော့ဂောစရကံပြုတ်ပြီးတော့တကယ်လို့ဒီတော့အချိန်ထဲမှာတရားအားထုတ်ရရင်ကမ္မထံတရားအားထုတ်ရရင်ကောင်းမယ်လို့ရဟန်းတော်များဒီတိုင်းဆုံးဖြတ်ချက်ချပြီးတော့အဲ့ဒီတော့အထက်မှာဝင်တော်မူလိုက်ကြပါလေအဲ့လိုဝင်တော်မူလိုက်တဲ့ဆိုရင်ပဲအဲ့ဒီထဲမှာရှိတဲ့တောဆောင်နဲ့တောင်ဆောင်နဲ့တပင်ဆောင်နဲ့ရုပ်ကစိုးဘုံမစိုးအစရှိတဲ့နတ်ဒီနာနာဘာဝဝိနာဘာဝတွေပေါ့ယဟန်တော်များဝဲလာတာကိုသူတို့ကြည့်နေပြီးတော့ဩယဟန်တော်များတို့ရတော်ထဲမှာဝဲလာပြီးတော့ခရီးရောက်မဆိုင်ခဏတာနားခိုကြတာတူရဲ့လို့ဒီလိုသူတို့စိတ်ထဲမှာသိအဲ့ဒါနဲ့ပဲယဟန်တော်များတော်ရင်ကိုရောက်လာတဲ့ဆိုရင်သူတို့ရဲ့တစ်ပင်နေဘုံမိမ့်မှန်တွေကဆင်းအောက်ကိုနေကြရအခဏတာရန်တော်များအနာယူနေကြတယ်လို့ဒီလိုသဘောပေါက်ဒီလိုနဲ့တခြားသာကွန်ဆောလို့အာယုံချင်းလျောက်တယ်ဆိုရင်အဲ့ဒီရန်တော်များတပိတ်ငါပြင်ဆင်ဆောင်းကံဝင်ကြဒီလိုဆောင်းကံကြွသွားတယ်ဆိုရင်ပဲဟောရဟန်းတော်များပြန်ကြွသွားကြပြီဒီလိုတိဏ္ဏဘာဝဝိနာဘာဝတွေကသိလာပြန်တယ်။ဒါနဲ့တို့ရဲ့ဘုံမိမ့်မှအတီးတီးစီကိုပြန်တက်ကြ၊နေရာယူကြ။ကိုယ့်ရဲ့နေရာလေးတွေအတီးတီးပြန်ယူကြ။ရှင်တော်များရဲ့သီလသမာဓိပညာကမြန်မာနေတာဖြစ်တဲ့အတွက်ဒီသစ်ပင်နေပေါ်မှာရှင်တော်များရှစ်လျက်ကနေတော့တို့နေလို့မရ။ဒါကြောင့်တို့အောက်ဆင်းရှင်တော်များမရှိတဲ့အခါကျတော့တစ်ခါအချက်ပြန်တက်ကြတယ်။ဒီလိုတက်လို့မကြာမြင့်မိပါပဲတကားရဟန်းတော်များပြန်ကြွလာကြတော်တဲ့ကိုပြန်ဝင်လာကြတော်တဲ့ကိုပြန်ဝင်လာကြတဲ့အခါကျတော့ဩရဟန်းတော်များမပြန်ကြသေးဘူးအခုပြန်ဝင်လာကြပြန်နေဒီပုံစံတိုင်းဆိုလို့ရှင်တော့ဒီရဟန်းတော်များဟာသူတို့စိတ်တွေတိလာကြပြီခဏတာဟုတ်ခါမတူဘူးလင်္ကာတော်ရဲ့ရှိလာပြီတပတ်နှစ်ပတ်လောက်ရှိလာပြီဆိုတဲ့အခါကျတော့ဇာန်တော်များဟာဝါရင်သုံးလက်ကလပ်ပတ်လို့ဒီနေရာမှာသရင်သုံးတော်မူကြမယ်ဆိုတဲ့ဒေလဝတွေသူတို့နန္ဒမဝဝိနာဘာဝတွေပေါ်လာတိတ်လာတဲ့အခါကျတော့မဖြစ်ဘူးဒီပုံစံတိုင်းနေလို့တော့ငါတို့တတိမြေကြီးမှာနေရငါတို့သားရီသမီးတွေနဲ့အဇနီးတွေနဲ့မြေကြီးမှာနေရတယ်ဆိုရင်သာတို့တွေနေရာဖြစ်အခက်ခဲရတော့မယ်ခဏတာဖြစ်နိုင်တယ်နေ့စဉ်မပြတ်ကြီးဝါတွင်သုံးလကလပ်ပတ်လို့နေရခြင်းဖြင့်ဆင်းရဲတယ်ပြီးပြီနာနာဘာဝဝိနာဘာဝတွေ
ကိုယ်ရဲ့ရေးထဲတော့သူများရေးဦးစားမပေးနိုင်ဘူးဒါတဘာဝပါကိုယ့်ရဲ့ဒုက္ခအခက်အခဲကိုခံပြီးတော့သီလသမာဓိပညာရှိနေတဲ့ပုဂ္ဂိုလ်ကြီးဆိုပြီးတော့ညှာတာမပေးနိုင်မဖြစ်ဘူးဒီရန်တော်များဒီနေရာနေပြီးတော့မနေရအောင်လှုပ်ကြမှာဖြစ်မယ်ညှာကြခါရောက်တဲ့ခါကျတော့၆လန့်ကြတော့တာပဲရန်တော်များကမ္မထာအားထုတ်ကြတန်ဃာတော်900ကျော်ပါတန်ဃာတော်900ကျော်ကြီးပါမနှဲပါဘူးဒီတော့ဟုတ်ထဲမှာသေပင်ညာတော်လည်း900ကျော်ဆိုတဲ့အခါမှာအသည်အသည်ကိုနေရာလေးတွေနဲ့ကိုသေပင်လေးတွေအောင်းမှာနေထိုင်လေးတွေခင်းပြီးတော့တရားအားထုတ်ကြအဲတပါးတလီကခြုံဖို့အနီးဟိုတပါးကမဏိမဝေအဲ့လိုတရားအားထုတ်ကြပြီဆိုတဲ့အခါကျတော့အဲ့လိုတိုင်လို့မကြမီမှာပဲရှိမှာငုတ်တုတ်ကြီးတွေမဲမဲကြီးတွေ6ပြအတ္တကာရီယာမှာလည်းရှိနားမှာမုံမမမနဲ့ခေါင်းမပါတဲ့ခန္ဓာကိုယ်ကြီးအသွားရှမ်းတော်များမြင်ရတွေ့ရတဲ့ရှမ်းတော်များမှာစိတ်တွေမချမ်းမသာတမာရီတွေပြက်လို့တရားအထုတ်လို့မရတရားအထုတ်ရတာစိတ်တွေဘလို့မှမကြည်လင်ဘူးအတ္တနေရာကြတော့လေကြည်ရကြားရအတန်ဆိုးအတန်ဝါကြီးတွေနဲ့ကြားရစိတ်ကမချမ်းသာဒီလိုတမာရီတွေကမ္မထာအားထုတ်ရတာကရှေ့ဆက်ပြီးတော့တရားအားထုတ်လို့မရဘူးညာချမ်းအခါတခါတရံကြတော့လေတချို့ရဟန်းတော်များမှာအနတ်နေနာရစိတ်ရွှေရွှေအနတ်နေနာအပုံနဲ့နေနာခေါင်းတွေနောက်ကြည့်ကြည့်ဖြည်းပြီးတော့ရဟန်းတော်များဒီလိုဖြစ်ပြနေတဲ့အခါနောက်ထပ်၄-၅ရက်လောက်နေတယ်ဆိုလို့ရှိရင်ပဲအဲ့ဒီရဟန်းတော်များမှာတပါးနဲ့တပါးအဲ့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့စကားဆက်ဆက်မိကြပြန်တယ်။တတိယတော့မင်းညာကတရားအထုတ်ရတာများဗျာမကောင်းလိုက်တာတမာရီတွေပြက်လိုက်တာတရားအထုတ်နေလို့ရှင်းမငုတ်တုတ်ကြီးမဲမဲကြီးတွေ့ရဟာခေါင်းမပါတဲ့ခန္ဓာကိုယ်ကြီးတွေ့ရစိတ်တွေတတိယတော့တမာရီတွေပြက်စိတ်တွေမကောင်းပြီးတော့တရားအထုတ်လို့တော့မရပါဘူးတပါးကအဲ့ဒါလို့လားတတိယတော့လည်းဒီလိုပါပဲမင်းညာတင်းညာကပါကြားရတယ်အတန်ဆိုးအတန်ဝါကြီးတွေအဲ့လိုကြားရကလေးကတပည့်တော်လဲတရားရှေ့ဆက်ပြီးတော့အဆက်မတက်တော့ပါဘူးဒီလိုနဲ့တပါးနဲ့တပါးပြောကြားလိုက်ကြတာအနံဆိုးကြီးရလို့ကောင်းပြီမူနာမူနာဖြစ်တဲ့အကြောင်းအဲ့ဒါလို့တပါးနဲ့တပါးအချင်းချင်းလျောက်ထားပြီးတော့နေကြတဲ့အခါမှာအဲ့ဒီမှာအကြီးဆုံးမထေမြတ်ကငါရှင်တို့ဒီနေရာဖြင့်ငါတို့အတွက်ဝါရဲသောလကပဝါရဲသောလကလပတ်လုံးနေပြီးတော့တရားအထုတ်ဖို့တင့်တော်တဲ့နေရာမဟုတ်ချေဘူးဘုရားရှင်ကိုရမြထံတော်ဘာကိုပြန်ညဆိုရဲ့ဘုရားရှင်ကိုရမြထံတော်ဘာကိုရှောက်တင်ညဆိုရဲ့လို့တလို့အမင်းမြတ်တော်မူတာနဲ့အမင်းရှိတာနဲ့အဲ့ဒီနေရာမှာရန်တော်များအားလုံးသဘေသင်္ကန်းများပြည့်စုံပြီးတော့အားလုံးပြန်ကြွတော်မူခဲ့ကြပါလေ။ဟောဒီနေရာလေးမှာနတ်ဆွမ်းနဝါများနာနာဘာဝဝိနာဘာဝများပြန်စီခြင်းလို့6လက်မှုလုပ်တယ်။ရှမ်းတော်900ပြန်ကြွခဲ့ရပါလေ။သူတို့ရဲ့စီမံကိန်းအောင်မြင်တယ်လို့ပြောနိုင်ပါတယ်။ရှိစေအဲ့ဒီနေရာမှာကျွန်တော်ဘုရားရှင်ကိုရောင်ပြန်ထံတော်ဘာကိုရောက်ဘုရားရှင်ကိုရောင်ပြန်ထံတော်ဘာရောက်တာနဲ့တပြိုင်နက်ဘုရားရှင်ကိုရောင်မြတ်ကမင်းတော်များခြွေတော်မူမြတ်အရလာချမ်းမာကြီးများကောင်းကြရလာနဲ့မင်းတော်များခြွေတော်မူပြီးတဲ့အခါခြေသားရန်တို့သင်တော်တည်းငါများရှင်ကိုယ်တော်မြတ်ဝါရဲသောလကာလပတ်လုံးဝါတွင်ပါခရီးတေသစာရီကြွချီမှုမပြုရဘူးခရီးမသွားရဘူးလို့နေရာကြောင်းလည်းမလုပ်ရဘူးဆိုတဲ့မင်းမြတ်တော်မူချက်စီကံဥပဒေဝီနည်းရှိပါလျက်ကနေသာစလို့ဒီလိုခရင်ကြွလာကြပြီးတော့ပြန်လာကြတယ်ဘုရားရှင်ကိုယ်တော်မြတ်မိတော်မူ၏အဲ့လိုမိတော်မူတဲ့အခါကျတော့ဘုရားတော်များကဖြည့်ဆောင်ဂုံစင်အကုန်လျှောက်တည်တော့အခါကျမှဘုရားရှင်ကိုယ်တော်မြတ်ကဘောချက်သားတို့ကသင်တို့တည်းငါဘုရားရှင်ကိုယ်တော်မြတ်တက်စီပြီးလိုက်တဲ့လက်နဲ့များယူသွားပြီးတော့အဲ့ဒီလက်နဲ့များနဲ့သွားမယ်ဆိုရင်အဲ့ဒီနာနာဘာဝဝိနာဘာဝ
အနောင်အစေအဟံအတာအပိတ်အဆုအခါအစီမလုံနိုင်ဘူးငါပြားရှင်ကိုယ်တော်မြတ်လက်နဲ့တက်ဆင်ပေးလိုက်မယ်ငါပြားရှင်ကိုယ်တော်မြတ်တက်ဆင်ပေးတဲ့လက်နဲ့နဲ့ယူသွားမယ်ဆိုလို့ရှိရင်တင်းတို့အတွက်အမတန်ချမ်းသာရာရပါလိမ့်မယ်တင်းတို့ကလက်နဲ့မှယူမသွားကြတာကိုတကယ်လို့အဲ့ဒီလက်နဲ့နဲ့တက်ဆင်ပေးတဲ့လက်နဲ့နဲ့ယူသွားခဲ့လို့ရှိရင်ဖြင့်တင်းတို့တွေအဲ့ဒီနန္ဒဘာဝဝိနာဘာဝသတ်ဆုနမြာရဲ့အန္တရာယ်ပြုမှုအတာအစီအကာယအပိတ်အဆုအကာအကွဲဘာမှမလုံနိုင်ဘူးသင်တို့ကိုငါဗျာရှင်ကိုရောင်မြတ်ကလက်နဲ့တက်ဆင်ပေးလိုက်မယ်ဆိုပြီးတော့ဗျာရှင်ကိုရောင်မြတ်ကတိရိယာမမေတ္တာသုတ်တော်ကိုသင်တော်မူပြီးစပြီးတော့မေတ္တာသုတ်တော်ကိုသင်တော်မူတော့မယ်လက်နဲ့တက်ဆင်ပေးပြီးအန္တရာယ်ဆိုဘေးဆိုးတွေမကြရအောင်ဆိုတဲ့အနေနဲ့လက်နဲ့တက်ဆင်ပြီးတော့တော့ဘုရားရှင်ကတော်မြတ်ကမေတ္တာသုတ်တော်ကိုကရဏီယမထကုသလေနဇန္တတန္တံပရာအဘိသမစ္စာဒီနေရာကနေစပြီးတော့သင်တော်မူပါတယ်ဘုရားရှင်ကတော်ရဲ့ရှင်ထုတ်တော်အတွက်မေတ္တာသုတ်တော်ဟာကရဏီယမထကုသလေနဇန္တတန္တံပရာအဘိသမစ္စာဒီကစပါတယ်ဒကာရမတွေကသင်ပေးလိမ့်မယ်ဘုရားဒီလိုမေတ္တာတို့တွေ့တာယတ္တ ानु ဘာဝတော်ယက္ခဏီဝတ္တတ္တိဘေဒနာဒီကနေစတွေ့ပါတယ်ဘုရား။သာဖြစ်လို့ဒီယတ္တ ानु ဘာဝတော်ကဘုရားရှင်ကိုယ်တော်မြတ်စပြီးတော့ကရဏီယမထကုသလီနာစတင်တယ်လို့ရှင်ဘုရားဟောပါတလေဆိုရင်တကယ်တော့ယတ္တ ानु ဘာဝတော်ဆိုတဲ့ပါဠိကနောက်မှဆရာတော်ဘုရားများအဲ့ဒီတုတ်တော်ရဲ့တမိုင်းမေတ္တာအကျိုးသိစေခြင်းလို့နောက်ဆရာတော်ဘုရားကနောက်ရှေးရှေးဆရာတော်ဘုရားကြီးများကထည့်ထားခြင်းဖြစ်ပါတယ်တကယ်မေတ္တာတော့ဘုရားရှင်ကတော်များရဲ့ရှင်နှုတ်တော်အတွက်ပြိတ္တော်စတာကကရဏီယမထာကုသလေနယန္တတန္တံပရာဘိသမစ္စာဒီကနေစဒီစကားဘာပြောတယ်လေမြင်တဲ့မြင်တတ်တဲ့ဉာဏ်ဓူးဉာဏ်မြတ်ရတဲ့ရတတ်တဲ့ဉာဏ်ဓူးဉာဏ်မြတ်ရခဲ့ရင်မြင်ခဲ့ရင်နိဗ္ဗာန်ဆိုတဲ့တရားဓူးတရားမြတ်ဧကမုတ်ချရှိပါတယ်အဲ့ဒီနိဗ္ဗာန်ဆိုတဲ့တရားဓူးတရားမြတ်ကိုဉာဏ်ဖြင့်လှမ်းကင်ပန်းတိုင်းခြားထားရမေဟောဒီစကားကဒီတိတ်ပဲပြောတယ်ဒါကြောင့်ကရဏီယမထာကုသလေနယန္တတန္တံပရာဘိသမစ္စာတဏ္ဍဖြစ်ပြမစံအငိမ့်တဲ့ဖြင့်မပြပုံသည်အိမြပေထာသောရံပရံရောက်တဲ့ရောက်တိုင်းဉာဏ်မြင့်စကားတရတိယအခြင်းနိဗ္ဗာန်သည်အာဒီပရမတရားတတဘာဖြင့်ထင်ရှားပုံသည်ရှိပါ၏တံပရံရောက်တဲ့ရောက်တိုင်းဉာဏ်မြင့်စကားတရတိယထိုနိဗ္ဗာန်ကိုအတ္တကုသလီနာမိမိစီဝါလိုလားမျောမြင်သူတော်စင်ဖြစ်တဲ့အမျိုးကောင်းသာအမျိုးကောင်းသမီးသည်အဘိဓမ္မစာဆေးဆွမြောတော်ကောင်းစွာရောက်၍ကရဏီယမချွတ်ဤကအမှန်မြင်ပြုတတ်၏ဆိုတဲ့ဒီစကားတော်ကဘာရိပဲလဲလို့ဆိုတဲ့အခါကျတော့မြင်တဲ့မြင်တတ်တဲ့ဉာဏ်ဓုဉာဏ်မြတ်ရတဲ့ရလိုက်တဲ့ဉာဏ်ဓုဉာဏ်မြတ်ရခဲ့ရင်မြင်ခဲ့ရင်နိဗ္ဗာန်ဆိုတဲ့တရားဓုတရားမြတ်ကဧကံမုတ်ချရှိပါတယ်အဲ့ဒီနိဗ္ဗာန်ဆိုတဲ့တရားဓုတရားမြတ်ကိုဉာဏ်ဖြင့်လှမ်းကင်ပန်းနိုင်ခြားထားရမည်လို့ဒါကရဏီယမထကုသလီနာဂါထာရဲ့အဓိပ္ပာယ်ဖြစ်ပါတယ်အချုပ်ပြောတော့နိဗ္ဗာန်ကိုအာရုံယူတာနိဗ္ဗာန်ဆိုတဲ့တရားဓုတရားမြတ်ကိုဉာဏ်ဖြင့်လှမ်းကင်ပန်းနိုင်ခြားထားလို့ကရဏီယမထကုသလီနာဂါထာကပြောရင်းဖြစ်ပါတယ်အဲ့ဒီနောက်ပါဠိကတံဃောဇုဇာသူဇုဇာသူဝဇောဇာတမုရုအနာတိမာနိတန္တတကောဇာသူဝရောဇာအဘကေဇောဇာတန်လဝကဟုတ်တိတန္တေနရောဇာနိဘဂောဇာအဘကဘောကုလေသောနာနုကေရောနာဇာကုဋ္ဌာမသရေကိစီယေနာဝိညုပရိဥပဝရိယောဒီနေရာမှာတကောဥစုဇာကနေစပြီးတော့ဥပဝရိယောတိုင်အောင်တော်ဒီစကားရက်ကပါပြောသလဲဆိုတော့မေတ္တာရဲ့ပရိက္ခံ35ချက်ကိုပြပါတယ်ဒါတော့မေတ္တာပရိက္ခံ35ချက်မေတ္တာဆိုတာဒကာဓမ္မအပေါင်းသူတော်ကောင်းတို့သိ
မေတ္တာဆိုတာမိမိနဲ့တွေ့တဲ့သူဘယ်လိုချမ်းသာစေနိုင်ရမလဲဘယ်လိုကူညီပေးရမလဲကိုယ်နဲ့တွေ့တဲ့သူဘယ်လိုများစိတ်ချမ်းသာစေနိုင်ပါမလဲဆိုတဲ့ဒီလိုတပတ်သားကိုကူညီလိုစိတ်စိတ်ချမ်းသာလိုစိတ်ရှိတဲ့ထားတဲ့သူရဲ့တဏ္ဍာမဖြစ်တဲ့စိတ်ကိုမေတ္တာလို့ခေါ်တယ်ဒါတရားဓမ္မပေါ်သူတော်ကောင်းတော့နားလည်ပါတယ်ပရိကံဆိုတဲ့ဇာတ်ကားကလေးကိုဦးဇင်းရှင်းရပရိကံဆိုတာဘာလဲဆိုရင်လုပ်ငန်းတိုင်းလုပ်ငန်းတိုင်းမှာရှေ့ပိုင်းလုပ်ရမယ့်ပြင်ဆင်မှုကိုပရိကံလို့ခေါ်တယ်ဒါလေးကိုစိတ်ဆိုင်လာယူပါပရိကံဆိုတာလုပ်ငန်းတိုင်းလုပ်ငန်းတိုင်းမှာရှေ့ပိုင်းလုပ်ရမယ့်အလုပ်ရှေ့ပိုင်းကိစ္စရှိပါအဲ့ဒီကိစ္စကိုပရိကံအဲ့ဒီရှေ့ပိုင်းလုပ်ငန်းပြင်ဆင်မှုကိုပရိကံလို့ခေါ်တယ်ဒါကိုဥပမာနဲ့နားလည်အောင်ပြောရရင်တရားဓမ္မပေါင်းသူတော်ကောင်းတို့မှာလေထုံမှုယာထုံမှုဆိုတဲ့လုပ်ငန်းရှိအဲဒီလေထုံမှုယာထုံမှုလုပ်တဲ့ကိစ္စမှာလေထုံယာထုံမသွားမီမှာအဲဒီနေရာမှာထွန်နေထွန်ဆန်နေထွန်တော့နေပြင်ဆင်ထားရနွားကြွေထားရမယ်လဲပြင်ထားရကိုယ်ပိုင်မနဲ့စောစောထားဒီနေရာမှာမနဲ့စာများစားထားရမယ်ဒါလဲထွန်မသွားမီရာထွန်မသွားမီရှေ့ပိုင်းလုပ်ရမယ့်လုပ်ငန်းခေါ်တယ်အဲ့ဒါကိုပရိကံလို့ခေါ်ပါတယ်တစ်ချက်ဥပမာကျောင်းသားကလေးတယောက်ကျောင်းသွားတော့မယ်ဆိုရင်ကျောင်းမသွားခင်မှာစာအုပ်စာရန်ပေါ်ပင်စာရေးကိရိယာများပြင်ဆင်ထားရမယ်ကျောင်းဝတ်စုံများဝတ်ထားရမယ်မနဲ့စာများစားထားရဒါကြောင့်မသွားမီရှေ့ပိုင်းလုပ်ငန်းအဲ့ဒါကိုပရိကံလို့ခေါ်ပါတယ်ဒါဒီဥပမာ20နဲ့တက်တော်လောက်ပါတယ်နားလည်လောက်ပါတယ်ဒါတော့ပရိကံဆိုတာမေတ္တာပရိကံကိုကြည်ကြစို့မေတ္တာမပေါ့မီမေတ္တာတမထကမထမစီးပြန်းမီရှေ့ပိုင်းကြိုတင်သိထားရမယ်ရှေ့ပိုင်းကြိုတင်လိုက်တာထားရမယ်အချက်ဒါကိုမေတ္တာပရိကံလို့ခေါ်တယ်အဲ့ဒီမေတ္တာပရိကံကနှမျိုးရှိတယ်လဲလို့ဆိုတော့15မျိုးဟောမေတ္တာပရိက15မျိုးကိုပြမှာတကောဥစုစားကနေပြီးတော့ခဏဥစဉ်ရွတ်ပြလိုက်တဲ့ဥပဝရေယုံတိုင်အောင်သောစကားရက်မေတ္တာပရိက15ချက်ကိုပြတော့မယ်တရားရီမေတ္တာပရိက15ချက်ဆိုတာတဲ့ကတကောနှစ်ကဥစု3ကသူဟုစု4ကသူဝဆောစ5ကမုထု6ကအနတ္တိမာကြီးစသည်ဖြင့်ဦးစီဟောရင်းနဲ့ခဏညာထုတ်ပြီးတော့အဲ့ဒီ15မျိုးကိုရှင်းလင်းပြောဆိုသွားပါမယ်အဲ့ဒီချိန်မှာအထူးအဖြစ်မေတ္တာနဲ့တတိပေးလိုတာကစိတ်ဆိုင်ပြီးတော့နာယူပါမေတ္တာပရိက္ခာ15မျိုးကိုဦးစဉ်ရှင်းပြတော့မယ်ဒီမေတ္တာပရိက္ခာ15မျိုးကိုတကယ်လို့မိမိကိုယ်တိုင်းလိုက်နာခဲ့မိမိကိုယ်တိုင်ငြိမ်းချမ်းမဲ့စိတ်ချမ်းသာရမယ်မိသားစုလိုက်နာရင်မိသားစုငြိမ်းချမ်းမဲ့စိတ်ချမ်းသာရက်ွက်သူရက်ွက်သားများလိုက်နာရင်ရက်ွက်သူရက်ွက်သားများငြိမ်းချမ်းမဲ့စိတ်ချမ်းသာမယ်ရွှေရွာနိုင်ငံမြို့ရွာနိုင်ငံအားလုံးသောလူတွေတကယ်လို့လိုက်နာကြရင်ဘုရားရှင်တို့တနိုင်ငံလုံးစိတ်ချမ်းသာရမယ်ငြိမ်းချမ်းရမယ်ဒါရဲပို့ပြီးတော့ကဘာသူကဘာသာတတ္တဝါအားလုံးအဲ့ဒီမေတ္တာသောအတိုင်းနေကြမယ်ထိုင်ကြမယ်ဆိုလို့ရှိရင်တော့ကဘာသူကဘာသာတတ္တဝါအားလုံးငြိမ်းချမ်းမယ်စိတ်ချမ်းသာရမယ်ဆိုတာဥစဉ်ယုံကြည်မိပါလေအဲ့ဒီယုံကြည်ချက်ရှိလို့ဒီမေတ္တာသုတ်ကိုနားလည်စေခြင်းနဲ့နားလည်စေခြင်းလို့တရားဓမ္မများစိတ်ဆိုင်ပြီးတော့နာယူပါလို့အထူးပဲမေတ္တာပြောလိုပါတယ်မေတ္တာထားပြီးတော့ပြောလိုပါတယ်အဲ့တော့မေတ္တာပရိက္ခာနံပါတ်1ကနံပါတ်1မေတ္တာပရိက္ခာကဘာလဲဆိုတော့တကောတဲ့တကောဆိုတာဘာပြောတာလဲလို့ဆိုတော့တကောသစ္စာ၄ရန်သိဖို့ရန်ချင်းဖမချိုးပံပြုစွမ်းတိုင်းသီလီအတ္တဖြစ်ရာဤတကောပတ်သစ္စာ၄ပါးမြတ်တရားကိုသိအောင်ကြိုးစားမယ်မသိသိအောင်ကြိုးစားအားထုတ်မယ်လို့ဝီရိယခံရတဲ့စိတ်ဓာတ်ထားရမယ်ဒါသက်ကောပိုက်က
တန်ကောင်းသက်စာလေးရန်ဒီဘုရားချင်းဖန်မှန်ကျိုးပန်းပြစွာနိုင်သည်လီအတာဖြစ်ရာဤဝါဖြစ်ရမည်။နဘတ္တပရိကံကသစ္စာလေးပါးမြတ်တရားကိုမသိသေးအောင်ကြိုးစားမယ်အားထုတ်မယ်ဆိုတဲ့ခိုင်မြဲတဲ့ဝီရိယတဲ့ထားရမယ်ခိုင်မြဲတဲ့စိတ်ဓာတ်ထားရမယ်ဒါတက်ကောနဲ့ပြ။နဘတ္တိပါလဲဆိုတော့ဝုဇုကိုနောင်နှပါမလဲစားပဲယောသားဖြောင်းမှသူသည်အတ္တဖြစ်ရာဤနဘတ်သုံးကသူဇုစားစိတ်နဲ့စိတ်ဓာတ်မလဲစားပဲယောသားမြင်မြလွန်ဖြောင်းမှသူသည်လီအတ္တဖြစ်ရာဤလို့ဒီနေရာမှာနဘတ်နှစ်နဲ့နဘတ်သုံးကဒီပါဠိနည်းကဆင်တူတယ်အဓိပ္ပာယ်အသွားကနည်းနည်းဆင်တူလို့ဒီပါဠိနည်းလုံးကိုနဘတ်နှစ်နဲ့နဘတ်သုံးကိုတွဲပြီးတော့ဥစဉ်ရှင်းပြသွားပါမယ်ဒါတော့ဥဇုနဲ့သူဟုစုဆိုတာဥဇုကောနောင်နှစ်ပါးမလဲစားပဲယောသားဖြောင်းမှသူသည်အတ္တဖြစ်ရာဤသူဇုစားစိတ်နဲ့စိတ်ဓာတ်မလဲစားပဲယောသားမြင်မြတ်လွန်ဖြောင်းမှသူသည်လီအတ္တဖြစ်ရာဤပါဠိကနံပါတ်2ကဥဇုနံပါတ်3ကသူဟုစုဥဇုဆိုတာပါဠိမြန်မာလူကဖြောင်းမှတယ်လို့အနည်းပဲအဓိပ္ပာယ်ထွက်ဥဇုဖြောင်းမှတ်တယ်သူဥဇုဆိုတဲ့စကားကြတော့သူ့ဆိုတဲ့စကလုံးတစ်လုံးပိုးနေသူကအလွန်အမင်းလို့ထွက်ပါတယ်ဥဇုကတော့ဖြောင်းမှတ်တယ်ဒါတော့သူဥဇုဆိုတာကြတော့အလွန်ဖြောင်းမှတ်တယ်လို့ဒီလိုထွက်ဒါတော့ဒီစကလုံးနှစ်ယောက်မှာဥဇုဖြောင်းမှတ်တယ်သူဥဇုအလွန်ဖြောင်းမှတ်တယ်လို့ဒီလိုစကားနှစ်ယောက်ထွက်လာမယ်ဥစုဖြောင်းမှတ်တယ်ဆိုတာဘာလဲဆိုရင်ကိုယ်နဲ့နှုတ်နဲ့ဖြောင်းတာကိုဥစုလို့ခေါ်မယ်။သူဥစုဆိုတာကြတော့ကိုယ်ရောနှုတ်ရောစိတ်ရောသုံးပါးလုံးဖြောင်းမှတ်ပြီဆိုရင်သူဥစုဒါကြောင့်ဥစုကိုယ်နှောင်းနှစ်ပါးမလဲစားပဲယောသားဖြောင်းမှတ်သူသည်အတ္တဖြစ်ရာဤ။သူဥစုသာစိတ်နဲ့စိတ်ထားမလဲစားပဲယောသားမြင်မြလုံးဖြောင်းမှတ်သူသည်လီအတ္တဖြစ်ရာဤလို့ဥဇုနဲ့သူဟုစုကုန်ကိုပရမသောနံပါတ်နဲ့ဥဇုဆိုတာကိုယ်နဲ့နှုတ်ဖြောင်းနေသူဥဇုကကိုယ်ရောနှုတ်ရောစိတ်ရောဖြောင်းနေဆိုတဲ့အခါမှာဖြောင်းနေကောက်တယ်ဆိုတာဘာလဲဒါလေးရှင်းရလောကမှာတရားဓမ္မတွေအလုတ်တွေမြောင်များစွာရှိတယ်တချို့အလုတ်ရှုပ်လိုက်တာပြောကြအလုတ်တွေဘလောက်ရှုပ်တယ်ပဲပြောပြောခန္ဓာကိုယ်နဲ့ပြုလုပ်တဲ့အလုပ်နှုတ်နဲ့ပြောတဲ့အပြောစိတ်နဲ့ကြံတွေးမှုဒီလိုသုံးမျိုးပဲရှိအလုပ်ဒီကမှရှုပ်လိုက်တာပြောကြဘလို့ပဲလှုပ်ရှုပ်တယ်ပြောပြောပြန်ပြီးတော့စစ်ကြည့်လိုက်တော့ဘာလဲဆိုတဲ့အခါကျတော့ခန္ဓာကိုယ်နဲ့ပြုလုပ်တဲ့အလုပ်ရဲ့နှုတ်နဲ့ပြောတဲ့အပြောရဲ့စိတ်နဲ့ကြံတွေးမှုရဲ့ဒီသုံးမျိုးပဲရှိပါတယ်ဒါတော့အဲ့ဒီအထက်မှာတဲ့အဲ့ဒီအလုပ်သုံးမျိုးထဲမှာဥဇုဆိုတာကိုယ်နဲ့နှုတ်ဖြောင်းတာစိတ်မပါဘဲနဲ့ကိုယ်နဲ့နှုတ်ဖြောင်းဒါတော့ဒီဖြောင်းတာကောက်တာဆိုတာလေးကိုတခါနားလည်အောင်ပြောရရင်ခန္ဓာကိုယ်ကတပတ်သားချမ်းသာအောင်ကုညီပေးမယ်ရိုင်းမြင့်ပေးမယ်အဲ့ဒါခန္ဓာကိုယ်ဖြောင်းတယ်လို့ခေါ်ရနှုတ်ကလည်းဒီလိုပဲနှုတ်ကနေတပတ်သားချမ်းသာအောင်တပတ်သားချမ်းသာအောင်ပြောဆိုပေးမယ်တပတ်သားစိတ်ချမ်းသာအောင်အဲ့ဒီလိမ္မာပညာတွေပြောဆိုပေးနေပြီအဲ့ဒါနှုတ်ဆောင်တယ်လို့ခေါ်တယ်တခါအတွေးကစိတ်ကူးကလည်းတပတ်သားချမ်းသာအောင်တွေးစဉ်းစားပေးနေတယ်စိတ်ကကြံပေးနေတယ်အဲ့ဒါစိတ်ဆောင်တယ်လို့ခေါ်တယ်ဒါကဖြောင်းပြောတော့ကိုရောနှုတ်ရောစိတ်ရောသုံးပါးလုံးတပတ်သားချမ်းသာအောင်လုပ်နေပြီပြောဆိုနေပြီကြံတွေးနေပြီဆိုရင်ဒါကိုနှုတ်စိတ်သုံးပါးလုံးဖြောင်းတယ်လို့ပြောဆိုရတောက်တယ်ဆိုတာဒါပြောင်းပြန်သဘောပေါက်ပြီကိုယ်လှုပ်တဲ့အလုံကတပတ်သားကိုဒုက္ခပေးနေမယ်စိတ်ဆင်းရဲအောင်လုပ်နေမယ်ကိုယ့်ရဲ့နှုတ်အပြောကဆင်းရဲအောင်ကြမ်းကြမ်းချမ်းသာရုပ်ရုပ်မာမာဆေးရည်တိုင်းပါနှုတ်ကကြမ်းပြီးတော့တပတ်သားကိုဒုက္ခပေးနေမယ်ဒါနှုတ်ောက်ပြီစိတ်ကတပတ်သားကိုဒုက္ခရအောင်စဉ်းစားကြံတွေးနေမယ်တပတ်သားပြည့်စုံအောင်ဆင်းရဲအောင်ဒုက္ခတွေကြောင်းကြံတွေးပေးနေပြီဆိုရင်ဒါစိတ်ောက်တယ်လို့ခေါ်ရတရားဆောင်ပြောတော့ကိုနှုတ်စိတ်သုံးပါလုံးတပည့်သားကိုချမ်းသာအောင်လုပ်နေပြီဆိုရင်ကိုနှုတ်စိတ်ဖြောင်းနေတပည့်သားကိုဒုက္ခရောက်အောင်စိတ်ဆင်းရဲအောင်ကိုနှုတ်စိတ်
ခန္ဓာကိုယ်နဲ့လုံတဲ့အလုံးနှုံးနဲ့ပြောတဲ့အပြောစိတ်နဲ့ဇန်တွင်းမှုတွေဆင်းရအောင်လုပ်နေရင်ဒါဟာကောက်တယ်လို့ခေါ်ရတယ်။ဒါကြောင့်ဒီနေရာမှာဥစုဆိုတာကိုယ်နဲ့နှုတ်ဖြောင်းတာဆိုတော့ဟာစင်ပြကိုယ်နဲ့နှုတ်ဖြောင်းပြီးတော့စိတ်မဖြောင်းတာဆိုတာဘယ်လိုလဲဒါလေးသိစရာလိုတယ်။တခါတည်းမှာကိုယ်မကောင်းကြံတာမကောင်းပြောထားတဲ့သူတွေ့ကိုယ်မကောင်းပြောတာမကောင်းကြံတာမှတော့သူ့ကိုမုန်းတီးပြီပေါ့အဲ့ဒီမုန်းတဲ့သူမုန်းတီးတဲ့သူကိုယ်ရန်သူပဲဆိုကြသူလမ်းမှာပပင်းရင်ဆိုင်တွေ့ပြီတွေ့တဲ့အခါကျတော့ဒီသူမတွေ့ခြင်းဘူးအမှန်ကတော့ကိုယ်မုန်းပါတယ်ဆိုဘယ်တွေ့ခြင်းလဲသူ့နဲ့မတွေ့ခြင်းဘူးသူ့ပြညာတော်လည်းပဲပပင်းရင်ဆိုင်တွေ့တဲ့အခါကျကဲဒီမကောင်းပါဘူးတွေ့မှာတော့လေခေါ်ရတော့မှသိတ်လေငါရန်ညိုကြီးတာမှမဟုတ်ပဲဆိုပြီးတော့ဖြေပြောင်းနိုင်တဲ့စွာနဲ့အော်တွေ့ရတာဝမ်းသာပါလေတေကလာရာတို့မိသားစုတွေကျမ်းမာရေးကောင်းကြရလာစီဝါရေးအဆင်ပြေကြသလားနဲ့စိတ်ထဲကမပါဘူးနှုတ်ကဖြောင်းနှုတ်ကချိုးသူ့ရန်သူဖြစ်လင်ကစားနှုတ်ကလေးကသူ့ကိုစိတ်ချမ်းသာအောင်လို့ဒီလိုပြောဆိုနေတွေ့ရတာဝမ်းသာပါတဲ့စိတ်ကမပါဘူးဝမ်းမသာဘူးကိုမုန်းနေတဲ့သူဆိုတော့ဝမ်းမသာဘူးဒီလိုစိတ်မပါပြီမဲ့လို့နှုတ်ကတွေ့ရတာဝန်တာပါတယ်ဘယ်ကလာပါတယ်မိသားစုများကျမ်းမာရေးကောင်းကြပါသလားစသည်ဖြင့်စိတ်မပါပဲနဲ့ဟန်ဆောင်ပြီးတော့ပြောနေတယ်အဲ့ဒါနှုတ်ဖြောင်းနေတဲ့စိတ်မပါဘူးတဲ့ခန္ဓာကိုယ်ကလည်းဟာဗာဒီမကူညီကြလို့တလေအကူညီရှိရင်ပြောပါနော်ကူညီပေးပါမယ်ဟာအဲ့ဒီဗာဒီမခရီးတွေ့လို့အဲ့ဒီဗာဒီမသူကအဲ့ဒီကလေးဆွဲယူပေးလို့ချင်းနေများကူညီညာလုပ်ပေးလို့လုံးမပေးခြင်းမှုစိတ်แท้อ่ะตุวิญญาณတော်လည်းပဲသူကတခါတည်းအဲ့ဒီမှာကုညညာခန္ဓာကိုယ်ကလည်းသူ့ကိုချမ်းသာအောင်နှုတ်ကလည်းချမ်းသာအောင်ပြောဆိုနေပြီဆိုစိတ်မပါဘူးအဲ့ဒါစိတ်မပါဘဲနဲ့ကိုယ်ပဲနှုတ်ပဲဖြောင်းတာတဲ့စိတ်မဖြောင်းဘူးဒါကိုဝုစုကုဏ္ဏနဘာမလဲစားပဲယောသားဖြောင်းမှသူသည်အတ္တဖြစ်ရည်ကိုယ်နဲ့နှုတ်နေတော့ဖြောင်းတော့စိတ်မပါဘူးဒါပဲကိုနဲ့နှုတ်ဖြောင်းတာပဲတော့ပါတယ်တော့ပါတယ်ရန်သူတွေ့နေတာကိုနဲ့နှုတ်ဖြောင်းတာကိုဒါတော့ပါတယ်တကယ်လို့ရန်သူတွေ့နေတာပင်တစ်ချိန်တော့ငါဘာလုပ်တာတစ်ချိန်တော့ငါဘယ်လိုပြောထားတာပြန်ပါလဲငါဘာလဲလို့ဆိုလို့ရှိရင်ဒါနှုတ်ောက်ပြီသူ့တော့ကရောတခါဆဲဆိုးပြီးတော့ရိုက်နှက်လိုက်ပြီဆိုရင်ခန္ဓာကိုယ်ကလည်းောက်ပြီကိုနဲ့နှုတ်ပါမဖြောင်းလိုက်ဘူးဆိုရင်ကိုဆိုးပါတယ်တဲ့ဒါတော့ကိုယ်နဲ့နှုတ်ဖြောင်းတာကိုပဲတော်ပါတယ်သူပြညာတော်လည်းပဲဥစုဆိုတဲ့ကိုယ်နဲ့နှုတ်ဖြောင်းပြီဆိုလို့ရှိရင်စိတ်ပါဖြောင်းလိုက်ပါတဲ့စိတ်ပါဖြောင်းလိုက်ပါဥစုကုန်တကယ်လို့ပြည့်စုံနေပြီဆိုလို့ရှိရင်ကိုယ်နဲ့နှုတ်ဖြောင်းရုံမျှမကဘဲနဲ့သူစုစားစိတ်နဲ့စိတ်သာမလဲစားပဲယောသားပြင်းမြလွန်ဖြောင်းမှသူတည်လီအတ္တဖြစ်ရာဤစိတ်ပါဖြောင်းလိုက်ပါသူကိုမကောင်းကြံတာမကောင်းပြောတာဒီလိုရှိရင်ကစားဩသူငါပြောတာသူငါမကောင်းပြောတာကိစ္စမရှိပါဘူးကဲဒါတော့သိခံရမှာမသိလို့ပြောတာပဲဆိုပြီးတော့သိခံလိုက်ဘာသူသိရတဲ့နဲ့ကညစ်ပြောနေတာပဲဆိုလဲသိခံလိုက်ပါတဲ့သူအကုသို့အကုအကုသို့မလုပ်ပါနဲ့သူညစ်တာကိုမညစ်ပါနဲ့တဲ့သိခံလိုက်ပါဒါကြောင့်မသိလို့ပြောသိလို့ပြောသူသဘောကိုခွင်လို့မီသူပြောဆိုချက်ငါအတွက်ပွန်ပဲ့မသွားပြီဒီတိုင်းလေးစိတ်နေစိတ်ထားလေးသူယုံမှပြီမဲ့ကိုမယုံမှဘူးသူညစ်ပြီမဲ့ကိုမညစ်ဘူးသူမသိလို့ပြောတာပဲဆိုစကားလည်းပြောတယ်လို့ဆိုရင်တော့အရက်လည်းမယုံဘူးအလုံးလည်းမယုံဘူးသူပြောဆိုချက်ငါအတွက်ပွန်ပဲ့မသွားပြီတိခံခြင်းသောအမျက်ဆုံးလူမုံမရှိပြီတိခံလိုက်ခွင်လွတ်လိုက်ကိုပေါ်မှာမတော်မရမတရားချမ်းပြီးတော့ညစ်ပတ်ပြီးတော့ယုံမှပြီးတော့ပြောဆိုပါစေသိခံလိုက်ပါတဲ့မေတ္တာထားလိုက်ပါပရိသတ်ကသိပါတယ်အဲ့လိုညီညာသာသာနဲ့အေးချမ်းချမ်းနေတဲ့သူအာတပ္ပတာကနိုင်တဲ့စီနင်းပြောဆိုနှုတ်ချမ်းနှုတ်တရားပြောဆိုပြီးတော့နိုင်တဲ့စီနင်းနဲ့အာချမ်းရှာတရားနေတဲ့နိုင်တဲ့စီနင်းပြောဆိုနေသူတဲ့သူနဲ့ညီညာစွာနေတဲ့သူပရိသတ်ကသိပါတယ်ရက်ကယောကသိပါတယ်အေးဟိုသူကတော့ညီညာပါတယ်အေးချမ်းပါတယ်မတရားမရှိဘူးနော်အဲဟိုသူကတော့မဟုတ်ပါဘူးသူမှအထက်စီနိုင်တဲ့စီနေသူပြောလို့ရှိတာပဲအားလုံးရက်ကရွာကသိပါလေဒါကြောင့်သိကံကျင်သုံးအမြတ်ဆုံးလူမုံမရှိအောင်နေလိုက်ပါတဲ့လူမုံမရှိရင်သာကောင်းပါလေလို့မသိလို့ပြောသည်လို့ပြောသူသဘောကိုခွဲလို့မြည်သူပြောဆိုချက်ငါအတွက်ပွန်ပဲ့မသွားပြီဒ
ေကံကျင်းသောအမြတ်ဆုံးလူမောမရှိပြီဆိုတဲ့အတိုင်းဒေလိုจิตติခံစိတ်နဲ့နေလိုက်ပါကဲဒါလေးပဲလေရဟနာပရိသတ်ဘောင်းသူတော်ကောင်းတို့နှုတ်ထက်ရောက်တော့အောင်နောက်ကလိုက်ဆိုပါမသိလူပြောသိလူပြောသူတဘောကိုခွင့်လွှတ်မည်မသိလို့ပြောသိလို့ပြောသူသဘောကိုခွင့်လွှတ်မည်သူပြောဆိုချက်ငါအတွေ့ပွန်ပဲ့မသွားပြီသူပြောဆိုချက်ငါအတွေ့ပွန်ပဲ့မသွားပြီသီခံခြင်းသုံးအမြတ်ဆုံးလူမောင်းမရှိသည်သိခံခြင်းသောအမြတ်ဆုံးလူမောင်းမရှိသည်တရားတော်သူစုကုန်ဖြစ်အောင်ကိုယ်တော့နှစ်ပါးလုံးပြည့်စုံတဲ့ငြိမ်းချမ်းတဲ့ဥစုဖြောင့်ယုံမြမကပဲနဲ့ကိုယ်ရောနေရောစိတ်ရောဖြောင့်မတ်တဲ့ဒီကံတရားတွေကိုဆင်ញင်တဲ့ပြတာတဲ့စိတ်နဲ့မေတ္တာနဲ့ထားလိုက်ပါလို့ဘုဇဝကုဏ္ဏနဘာမလဲစားပဲကျောသားဖြောင့်မတ်သူသည်အသဖြစ်ရာဤသူဇဇာစိတ်နဲ့စိတ်တော်မလဲစားပဲကျောသားမြင်မြလွန်ဖြောင့်မတ်သူသည်လီအသဖြစ်ရာဤနဘာ2နဲ့နဘာ3ကုန်ပြီးသွားပါပြီတက္ကနနဘာ4ဆိုတာကြတော့သူဝစောစမိတ်ဆွေဆရာဆုံးမပါလျင်ကောင်းစွာဆူလွယ်ဆုံးမလွယ်သူသည်လီအတ္တဖြစ်ရာဤဝါဖြစ်ရမည်သူဝဆကုံဆိုတာကြတော့မိတ်ဆွေကကိုမာနေလို့မှားတဲ့အကြောင်းလားပြောရင်သိခံတတ်ရထော်လောကလည်းမလုပ်ရဆရာသမားကမှားတဲ့အခွက်ကိုထောက်ပြီးတော့ပြောပြရနားလည်လွယ်ရတယ်လိုက်နာတတ်ရမိဘတွေကမိမိရဲ့မှားခွက်တွေကိုကြည့်ပြီးတော့ပြောခဲ့ရင်မိဘရဲ့စကားနားထောင်ပြီးတော့ပြင်ဆင်တတ်တဲ့သားလေးမှသမီးလေးမှဖြစ်ရတယ်ဒါကိုမိတ်ဆွေတို့ဆရာသမားတို့မိဘတို့ကပြောဆိုရင်နားထောင်လွယ်တဲ့ဖြစ်ရတယ်လို့သူဝဲစော့စမိတ်ဆွေဆရာဆုံးမပါလျင်ကောင်းစွာဆွလွယ်ဆုံးမလွယ်သူသည်လီအတ္တဖြစ်ရာဤသူဝဆကုံဆိုတာဒီညာလေးမှာဦးဇင်းတို့လက်ရတော်ရန်ဣတိရိယရှင်သာရိပုတ္တရာကိုရောမြတ်ကြီးတရားဓမ္မအပေါင်းသူတော်ကောင်းတို့သိကြလက်ရတော်ရန်ဣတိရိယရှင်သာရိပုတ္တရာကိုရောမြတ်ကြီးပညာရမဣတိရိယသိတ္တိကျေပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တခါတော့မပြောပါတော့ပါဘူးသင်္ကန်းမညီတာလေးမပြောပါတော့ပါဘူးသင်္ကန်းအစွန်လေးနည်းနည်းထွက်အဲ့ဒီအချိန်မှာခုနှစ်နှစ်အရွယ်ကိုရင်ကကိုရင်ပေါ့ဆကလေးကအရှင်ဘုရားကသင်္ကန်းမညီဘူးကိုရင်လေးကပြောတာအဲ့ဒါမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးတကယ်လက်ရတော်ရန်ဣတိရေယပညာရာမဒိဋ္ဌိချင်းဘုရားရှင်ကိုရောမြတ်ပြီးပြီဆိုလို့ရှိရင်တကယ်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးကကိုရင်ခုနှစ်သားအရွယ်ကိုရင်ကလေးကအရှင်ဘုရားသင်္ကန်းမညီဘူးပြောတဲ့အခါကျတော့မှန်ပါတပည့်တော်ပြင်ဆင်ဝတ်ပါမယ်ဆိုတဲ့သဘောနဲ့တခါတည်းပြင်ဆင်ပြီးတော့သင်္ကန်းများဝတ်ယုံလို့ပြန်ပြင်ဆင်ပြီးတော့တေးသေးချာချာဝက်ပြီးတော့အဲ့ဒီကိုရင်လေးရဲ့ရှေ့မှာပြန်ပြီးတော့ပြောတယ်ဆရာကြည့်ပါဦးဒီအတိုင်းလေးဆိုတင့်တော်ဗလားညီပြီလားဆရာနဲ့ခေါ်ပြီးတော့ကိုရင်ကလေးကိုကြည့်ပါဦးဆရာဒီနေရာမှာဒီတိုင်းလေးဆိုညီပြီလားညီပါပြီလားစိတ်တိုင်းကြပါဗလားလို့ဒီနေရာမှာလက်ရတော်ရန်ဣတိရေတကယ်အမြဲတမ်းသာသနာမှာနေလို့လာလို့ထွန်းတောက်နေတဲ့တကယ်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်အဲ့ဒီပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးကခွန်နည်းရွယ်ကိုရင်လေးရဲ့ထောက်ပြတဲ့ဒီအကွက်ကလေးကိုပြန်ပြီးတော့ပြင်ဆင်နေအမြဲတမ်းကြီးညိုစရာကောင်းတဲ့သူတော်ကောင်းကြီးတွေဦးဇင်းတို့မှတ်တမ်းထားရတကယ်လို့များဦးဇင်းတို့တွေဆိုလို့ရှိရင်ဒါကိုရင်လေးလာပြောရမလားဆိုပြီးတော့ခေါင်းတော်ပုတ်လို့ရင်ပုတ်လိုက်အခုကျတော့ကြီးညိုစရာကောင်းလိုက်တာအတူယူဖို့အတူယူဖို့အားလုံးတော်လောကလည်းမလုကြဘူးတော်လောကလည်းလုံးလို့ရှိရင်တော့ကိုယ်ပဲဆုပ်ယုပ်မိဘကပြောဆိုရင်ဆရာသမားကပြောဆိုရင်အချင်းချင်းကပြောဆိုရင်တချို့ကပြောပြီးဆိုရင်
ဆရာလောက်တာမကြိုက်ရွှဲတော်မှလုံးလိုက်သေးတယ်ဒါကလို့ရွှဲပြီးတော့လုံနေခြင်းဟာပြင်ကို့အတွက်ဆုံးယုံမယ်ဘာမှပြောလို့ဆိုလို့မရတော့ဆုံးယုံတတ်ပါဒါကြောင့်သူဝဇ္ဇဂုံဆိုတာအမတန်မှပြောလွယ်ဆိုလည်းဖြစ်ရတယ်လို့သူဝဇ္ဇောမိတ်ဆွေစရာဆုံးမပါလျင်ကောင်းစွာဆိုလွယ်ဆုံးမလွယ်သူဒီလီအတ္တဖြစ်ရည်လို့ဒါသူဝဇ္ဇနံပါတ်၄နံပါတ်၅ဆိုတာကြတော့မုဒုမုဒုဆိုတာကြတော့မုဒုရွှေကောင်းရွှေတံပြူတန်းကံတော့နုညာပြောပြောသူဒီလီအတ္တဖြစ်ရည်ရွှေကောင်းရွှေတံများဟာအမြဲတမ်းစွာကျင်တဲ့ရွှေပရိဆရာကနေတန်းပြီးတော့တခါလေအညစ်အကြေးတွေတန့်တာတဲ့ရွှေကောင်းရွှေတံများလောဒါစာရီတန်စာရီပြုလို့ဖို့ရပရိဆရာစီမံထားတဲ့ရွှေကောင်းရွှေတံများဟာလောတန်စာချင်းတန်စာကောင်းတန်စာရီပြုပြီဆိုတဲ့အခါမှာနုနုညံ့ညံ့ပြော့ပြော့ပြောင်းပြောင်းတွေ့နှောင်းပြီးတော့တခါလေလိုချင်သလိုတန်စာရီကိုလှုပ်လို့ရွှေကောင်းရွှေတံများနုညံ့သလိုတဲ့သူတော်စင်ဖြစ်တဲ့ပုံကိုယ်တွေကလည်းပဲတဘာသာကပြောဆိုတယ်ဆုံးမတယ်ဆိုလို့ရှိရင်လိုက်နာတဲ့သူစိတ်ထားပြုတ်ပြောင်းပြောင်းပြောင်းနုနုညံ့ညံ့ဖြစ်ရမယ်လို့မူလူရွှေကောင်းရွှေတံပြူတန်းခံတော့နုညံ့ပြောင်းပြောင်းသူသည်လီအတ္တဖြစ်ရည်ဝါဖြစ်ရမယ်ဒါနံပါတ်၅နံပါတ်၆ဆိုတာကြတော့အနာဒီမဏီမျိုးကိုဆွဲဂုံကိုဆွဲ၍လွန်ခဲ့သောမမနာရှိသူသည်လီနာတာမဖြစ်ရတခါတည်းမှာကံကောင်းတဲ့အခါမှာအမျိုးမြတ်ထဲမှာဖြစ်တဲ့မင်းမျိုးစုံမျိုးထဲမှာဖြစ်ရအဲ့လိုအမျိုးကမျက်နေပြန်ပြီဆိုလို့ရှိရင်လေမာနကြီးကြီးနေတတ်တယ်ကိုတဲ့ဒီလာတေကတမာရီအချင်းကြီးနေတဲ့သူတွေမတီလေးစားပြောတတ်ဆိုတာဒီလိုဖြစ်တဲ့ကိုရဲ့လေးစားလိုက်တဲ့ဦးကြီးဦးလေးဒေါ်ကြီးဒေါ်လေးဒါတွေကိုမတီလေးစားပြောမိတဲ့မှားမိတဲ့အဲ့လိုအမျိုးမြတ်နေလို့ရှိရင်လေပဲမာနရှိတတ်တယ်ပညာရည်တတ်နေပြန်ရင်အဲ့ဒီပညာမှန်ရောက်မာနရှိတတ်တယ်မိမိရုပ်ဆင်းရင်ကလက္ခဏာတွေပြည့်စုံနေလို့ရုပ်လှနေပြန်ရင်ရုပ်ချောနေပြန်ရင်လေအဲ့ဒီရုပ်ချောမျိုးကိုအကြောင်းပြုပြီးတော့မာနကြီးတဲ့ပြည်စည်းဥစ္စာတွေကျွဲဝါချမ်းသာနေလို့တထေးဖြစ်နေလို့ကျွဲဝါတဲ့ချမ်းသာတဲ့ဂုံကိုမောင်းပြီးတော့ဒီလိုလဲပဲမာမာနတွေရှိတတ်ပါတယ်တဲ့အဲ့လိုမာမာနတွေရှိနေရင်ဖြင့်ဘဝတန်ត្រာမှာအမျိုးညံ့တတ်ပါတယ်ဒါကြောင့်မာမာနမရှိရပါဘူးတဲ့နံပါတ်6ကဒါကြောင့်နာနိမဏီမျိုးရုပ်ကိုဆွဲကိုကိုဆွဲ၍လွန်ခဲ့သောမမနာရှိသူသည်လီနာတာမဖြစ်ရာနံပါတ်6ရှိသွားပြီပိဋကမိဂဏီဘုရားရှင်ကိုယ်တော်မြတ်ကဆရာတော်များကိုသင်တော်မူနေတယ်ဒေဝကနံပါတ်9နံပါတ်9ဆိုတာကြတော့တန်တုတကောစရာရတမြအပစ္စယဖြင့်အာရကျေနတင့်တိန်နှစ်သက်သက်သူသည်လီအတ္တဖြစ်ရာဤကိုရတာတဲ့ပစ္စည်းနဲ့ခြေနဲ့တက်ရတယ်အဝတ်လည်းအဝတ်အလိုက်ရှိနေတာလေကိုယ်ကိုယ်ကြိုက်လို့ဝယ်တာတခါဝတ်ပြီးမဝတ်ချင်တော့ဘူးနောက်အသက်နောက်အသက်လိုချင်တယ်အဲ့ဒါတန်တုတ်တီကုံမရှိဘူးနံပါတ်9ပရိက္ခာနဲ့မပြည့်စုံဘူးလောဒါစာခြေောဒါစာကောင်းဒါစာအမျိုးမျိုးတွေတခါဝတ်ပြီးနောက်တဲ့တခါလည်းမဝတ်ချင်တော့ဘူးဒါနဲ့မတည်နိုင်နိုင်ဘူးအားမရနိုင်ဘူးအဲ့ဒါဆိုလို့ရှိရင်တန်တုတ်တီကုံမပြည့်စုံဘူးတခါအစလည်းအစလည်းကြီးများနေမယ်ဆိုရင်ဒါလည်းမပြည့်စုံဘူးတဲ့ဒါကြောင့်မို့လို့ရှားရတဲ့များရှိရှိတဲ့များလေးနဲ့တဲ့တဲ့ခြေနဲ့တရရတယ်တဲ့နံပါတ်9ကတန်တော်သကောစာရရတဲ့များပြည့်စရာဖြင့်အာရခြေနဲ့တဲ့တဲ့နှစ်တဲ့သတ္တုသီလီအသာဖြစ်ရည်ဝါဖြစ်ရမယ်နံပါတ်9ဒီခါနံပါတ်8သူဘေရောစကောင်းစွန်နိဗ္ဗာန်ပစ္စည်းများဖြင့်အာရခြေနဲ့လွယ်ကူစွာမွေးမြူအတ္တုသီလီအသာဖြစ်ရည်ဝါဖြစ်ရမယ်ပြပစီလာတဲ့အကောင်အဆိုးပစ္စည်းတွေဒါဒီပဲအဲ့ဒီပစ္စည်းတွေကိုလည်းကိုကကြီးများမနေရဘူးကောင်းတာဖြစ်လဲဖြစ်တယ်လို့တော့မကောင်းတာလည်းကြီးများမနေရဘူးအထူးအဖြင့်ဒီနေရာမှာဆရာတပည့်ဆရာကအပြုစုကံဖြစ်နေမယ်သာသမီနဲ့မိဘကအပြုစုကံဖြစ်နေမယ်မိသားစုနေကြအထိုင်ကြရမိသားစုတွေနေကြရတဲ့အခါကျတော့ဒီဇနီးခင်မောင်ချင်းချင်းဆိုလို့ရှိရင်ဇနီးရဲ့အပြုစုမှုခင်မောင်နဲ့မိသားစုတွေအပြုစုခံနေကကြီးမများရဘူးအထူးအဖြင့်ချက်ခန်းပြုတ်ခန်းချက်ခန်းပြုတ်တာပြီဆိုလို့ရှိရင်ငန်းငန်းမြန်ပြီပေါ့ပေါ့ပြန်ပြီဒီလိုကြီးမများရဘူးကြီးမထူရဘူး
ဒါတော့ချက်ပြုတ်ရတဲ့သူကမေတ္တာစိတ်ထားပြီးတော့ကျမကြီးကောင်းမွန်စွာကြိုးစားမင်းစားချက်ပြုတ်နေစေကမူတချို့ကကြီးများတတ်တယ်ပေါ့ပေါ့ပြန်ပြီးငန်းငန်းများပြီးဆိုရင်မေတ္တာပြတ်တတ်တယ်တဲ့အဲ့လိုကြီးများနေကြီးမထူပါဘူးတဲ့ကြီးမထူရပါဘူးပေါ့နေတယ်စားလေးယူပြီးတော့ဖြူစားလိုက်ငန်းနေတယ်ဖင်းနေတဲ့အထက်ပေါ့ခမင်းများများထည့်ပြီးတော့စားလိုက်ပြီးသွားတာပဲကြံစည်ရှားမနေရဘူးတခါနေရဖြစ်တတ်တဲ့ဖြစ်တတ်တဲ့သဘောတရားတွေဆိုပြီးတော့သိခံရတယ်တဲ့ခွင့်လို့ရတယ်ဒါအလိုမဟုတ်ဘူးဆိုလို့ရှိရင်ချက်ပြုတ်ပေးရတဲ့သူကမေတ္တာပြည့်တတ်တယ်ဟောနောက်တစ်ချိန်မှပြောရင်နောက်မှပြောအဲ့ဒီမကောင်းတဲ့အခြေအနေကိုမပြောနဲ့ဘူးနောက်ကြမှာခုတနည်းကလေဟင်းကတော့ဟိုဟင်းကတော့ငန်းတယ်ဟိုဟင်းကတော့ကောင်းပါလေအဲ့ဒီငန်းတာလေးနောက်ကြလျှော့နော်ကိုကြည့်ပြီးတော့ခတ်ငန်းသွားရင်ပြင်ရတာခက်တယ်ပေါ့လာတာကိစ္စမရှိဘူးနဲ့ဒီလိုမေတ္တာနဲ့ပြောပါတဲ့ခေါ်မှာပြုစုရတဲ့သူမေတ္တာပြည့်အောင်မလုပ်ပါနဲ့ပြုစုရတဲ့လူဘက်ကိုလည်းသဘောပေါက်လိုက်ပါအောင်နားလည်ပေးလိုက်ပါအောင်နဲ့ချက်ရပြောရတယ်ဆိုတဲ့ကိစ္စတည့်ရမဟုတ်ဘူးတလာမဟုတ်ဘူးတနဲ့မဟုတ်ဘူးပတ်စံရှင်းလင်းကစားတွေးကြည့်တယ်ဦးစင်းတို့ချက်ရပြိုရေးကဏ္ဍတပတ်မဟုတ်ဘူးတလာမဟုတ်ဘူးခင်းနေထပြီးတော့ခေါင်းချောက်စရာတွေကိုကိုယ်တိုင်များဒီနေရာဝင်ရမယ်ဆိုရင်ရင်ငါရတော့ချက်တတ်ပြီလေမယ်နောက်ရမှာစိတ်ကူးနဲ့ကိုချက်လို့မရအောင်အဲ့လိုသဘောပေါက်ပြရပါတယ်တဲ့ကြီးမထူပါနဲ့အဲ့ဒီကြီးထူမှုကိုအကြောင်းပြုပြီးတော့မိသားတစုကြီးထူမှုကိုအကြောင်းပြုပြီးတော့အဲ့ဒီပြုစုတဲ့သူချက်တဲ့ပြုတဲ့သူကမေတ္တာပြဲပြီးတော့အဲ့ဒီမေတ္တာပြဲမှုလေးကိုအကြောင်းပြုပြီးတော့အမှန်တကြီးကျယ်တဲ့အန္တရာယ်ဇိုးကြီးတွေဘေးဇိုးကြီးတွေထီအောင်ပြဿနာတွေတက်လာတတ်ပါတယ်တဲ့မေတ္တာမပြဲစီပါနဲ့မိသားတစုနေကြရမေတ္တာမပြည့်စည်ပါနဲ့ဆရာတော်ကြီးနေကြရမေတ္တာမပြည့်စည်ပါနဲ့အဲ့ဒီမေတ္တာပြည့်မှုလေးကိုအကြောင်းခံပြီးတော့ကြီးကျယ်တဲ့ဘေးဆိုးကြီးတွေအမိုက်ကစားပြတ်တမီလောင်းဆိုတဲ့ပြဿနာကြီးတွေတက်တက်ပါတယ်တဲ့တတိခံပြီးတော့မေတ္တာထားပါလူချင်းမေတ္တာပြည့်တယ်ဆိုတာမပြောနဲ့တိရစ္ဆာန်ဒီမေတ္တာရမှုမရမှုတောင်မှအတ္တံခွာခြားပါတယ်လို့ဒီနေရာမှာတာရကလေးဦးဇင်းတို့ဆရာတော်ကြီးကထုတ်ပြခဲ့တယ်။စာမှာလည်းထုတ်ပြခဲ့ပါလေ။ဓမ္မများလိမ္မာများတဲ့ဒါတိရစ္ဆာန်။သူတို့ဓမ္မများလိမ္မာများဥဥပြီးပြီဆိုလို့ရှိရင်သူတို့ဥကလေးတွေကိုဥပြီးရင်အဲ့ဒီဥပေါ်မှာဦးဇင်းတို့မြင်နေကြချက်တွေလိုပဲချက်မတွေ။အဲ့ဒီဥပေါ်မှာဝတ်မနေဘူးတဲ့။ဝတ်ပြီးတော့မထားဘူး။ချက်များမှာတော့အဲ့မိမိတို့ရဲ့ဥတွေပေါ်မှာသူကချက်ကဝက်ပြီးတော့ဒီလိုပေါက်စီတောင်းမှများလင်းမှများတော့အဲ့လိုမဟုတ်ဘူးတဲ့အဲ့ဒီတောင်းမှများလင်းမှများဥပြီးပြီဆိုလို့ရှင်သူသွားကျင်တဲ့နေရာသွားတာပဲသွားညာတော့လေအဲ့ဒီတောင်းမကြီးရဲ့တောင်းမကြီးရဲ့မိခင်ကြီးရဲ့စိတ်ထဲကလင်းမကြီးရဲ့စိတ်ထဲကရှင်ထဲမှာရှိနေတာကမေတ္တာလေးကြီးရောက်နေတာဒီတောင်းဥလေးတွေလေးဥလေးတွေချမ်းချမ်းသာသာပေါက်ပါစေဆိုတဲ့ဒီမေတ္တာဓာရောက်တယ်အဲ့ဒီမေတ္တာဓာလေးရောက်မှုသည်ပင်ဘလောက်ထီအောင်ထူးခြားသလဲလို့ဆိုတဲ့အခါကျတော့အဲ့ဒီဓမ္မကြီးလိမ္မာကြီးများရဲ့မေတ္တာဓာရတဲ့အဲ့ဒီဥကလေးတွေကချမ်းသာသာသာအကောင်အဖြစ်ပေါက်ရပါတယ်တကယ်လို့များဓမ္မကြီးတွေလိမ္မာကြီးတွေတစုံတစ်ယောက်သောလက်နဲ့တစုံတစ်ယောက်တဲ့သူရဲ့လက်နဲ့နဲ့များအသက်ဆုံးရှုံးခဲ့ရင်အဲ့ဒီဓာဥလေးတွေလက်ဥလေးတွေချမ်းသာသာသာပေါက်မလာတော့ပါဘူးတဲ့ဒီနေရာမှာမေတ္တာရမှုမရမှုတိရစ္ဆာန်တောင်မှကြွားချပါလေတိရစ္ဆာန်ရဲ့မေတ္တာတောင်မှအမြဲတမ်းကြွားချပါဘယ်ဒီတောင်မှကြီးတွေလိမ္မာကြီးတွေဟာလူတွေလူတော့ချမ်းသာကြပါစေချမ်းသာကြပါစေလို့ဒီလိုတော့မေတ္တာမပို့တတ်ပါဘူးရှင်လည်းကလွတ်နေတဲ့မေတ္တာဓာတ်ကလေးအဲ့ဒီမေတ္တာဓာတ်လေးရမှုမရမှုတောင်မှတိရစ္ဆာန်ကြွားချပါလေဆိုတဲ့အခါကျတော့ဦးဇင်းတို့မိသားစုတွေနေကြရတဲ့အခါမှာအဲ့ဒီမိသားစုချင်းမေတ္တာပြည့်ပြီဆိုရင်နောက်တခါရောက်ွက်သူရောက်ွက်သားတွေနေကြတဲ့အခါမှာအားလုံးရဲ့မေတ္တာမခံယူရဘူးဆိုလို့ရှိရင်အမတ္တမမေတ္တာတွေ၆ခန်းရင်အံရယ်စုပြည့်စုတွေတွေ့ရပါတယ်ဒါကြောင့်မို့လို့ဗာမုဒ္ဓပြဒနာလေးနဲ့မေတ္တာမပြည့်စီပါနဲ့လို့သုဘရဂုံကသုဘရောစကောင်းစွန်နိဗ္ဗာန်ပစ္စည်းများဖြင့်အာရကျင်တဲ့လွယ်ကူစွာမွေးမြူအပ်သူသည်လီအတ္တဖြစ်ရာဤဝါဖြစ်ရမေဒါနံပါတ်၈ရောက်သွားပြီဒီကနံပါတ်၉နံပါတ်၉ပရိက္ခာဆိုတာကြတော့အပ္ပကိသောစအပ္ပကိသောစယဟန်ကိသနိတုဓမ္မပြင်ပအမှုကိသစုဝေ
လင်းလျူတာနိဗ္ဗာန်သောကိစ္စရှိသူသည်လီအတ္တဖြစ်ရဤဝါဖြစ်ရမည်အဘကိစ္စသဆိုတာကြတော့ရဟန်းကိစ္စနှစ်တူတာတဲ့နှစ်တူတာဆိုတာနှစ်ဆိုတာနှမျိုးဒုရဆိုတာတာဝန်ဝတ္တရားလုံငန်းရဟန်းတော်များကိုဥတီဟောနေတာဆိုတဲ့အခါကြတော့နှစ်တူတာဆိုတာဒုရနှစ်ပါးနံပါတ်1ကန္တဒုရကန္တဒုရဆိုတာစာပေချမ်းသာမြတ်သင်ဟန်လေ့လာမှုစာပေပို့ချမှုဒါနံပါတ်1ကန္တဒုရနံပါတ်2ဝိဝဒနာဒုရဆိုတာကြတော့ကမ္မဋ္ဌာန်းတရားများသမထဝိပဿနာလုပ်ငန်းများစူးစမ်းမယုတ်အားထုတ်မှုဒါတော့ယန္တော်များကကန္တဒုရနဲ့ဝိပဿနာဒုရဒီနှမျိုးပဲရှိတယ်အခြားလုပ်ငန်းအပိုလုပ်ငန်းတွေမရှိရဘူးမေတ္တာသမထကမ္မဋ္ဌာန်းစီးပြန်တော့မယ်ဆိုလို့ရှိရင်ဒီလုပ်ငန်းမှာအပိုလုပ်ငန်းတွေဖြစ်နေရင်ရှိနေရင်တေတရားအားထုတ်မှုတွေရနိုင်လိမ့်ဒါကြောင့်မလို့အဘကိသောစဆိုတာဒုရနှမျိုးတာဝန်နှမျိုးပဲရှိရမယ်ဒဂါရမတွေလည်းဒီလိုပဲပေါ့တကယ်လို့ဝိပဿနာလုပ်ငန်းတွေအားထုတ်တော့မယ်ဆိုလို့ရှိရင်ဒီတာဝန်တွေများနေရင်ပဲဖြစ်အလုပ်တွေများနေမဖြစ်ပါဘူးဒါကြောင့်အဘဆိုတာနေတော့ကိစ္စဆိုတာလုပ်ငန်းတာဝန်ဒါကြောင့်အမကိသောစယဟန်ကိစ္စနှစ်ဒုရမပြင်ပမှုကိစ္စစုဝဲလင်းလျူတာနိဗ္ဗာန်သောကိစ္စရှိသူသည်လီအတ္တဖြစ်ရဤဝါဖြစ်ရမယ်လို့တိရိယာမှာအဘကိသောစရောက်ပြီဆိုတော့နံပါတ်9ရောက်သွားပြီတိရကနံပါတ်30နံပါတ်30ဆိုတာကျတော့တန်လေဥကဟုတ်သည်ပရိဂ္ဂာစမကောင်းစွာဓာလျက်ဝဇာလဲလဲပေါ်ပါတော်သမွေးမှုရှိသူသည်လီအတ္တဖြစ်ရဤဝါဖြစ်ရမည်တန်လေဥကဟုတ်သည်ဆိုတဲ့ကောင်းဆိုတာကျတော့ပရိခေယာတွေများမနေရဘူးရှမ်းတော်များဆိုတာတပိတ်တစ်လုံးသုံးတည်တော်သင်ကပရိခေယာ၈ပါးလောက်ပဲထားတဲ့အခါကျတော့ပစ္စည်းဥစ္စာတွေများနေပြီဆိုလို့ရှိရင်ဒီပရိဘောဂတွေနဲ့များနေလို့ရှိရင်ဘယ်တရားအားထုတ်လို့ရလဲ။ဉာဏ်တော်များဆိုတာငှက်များပမာငှက်များတောင်မှမဲ့ပါတယ်တဏှာနဲ့တဏှာရွှေပြောင်းသွားပြီဆိုတဲ့အခါမှာဘာမှဝန်စီပလဲတွေမရှိဘူး။အဲ့ဒီဥပမာအတိုင်းပဲတဲ့ဉာဏ်တော်များဆိုတာတကယ်လို့များပစ္စည်းဥစ္စာတွေမများရဘူးပစ္စည်းဥစ္စာနည်းပါရတယ်။ဒါကြောင့်တန်လေဥကဟောတိပရိကရာစပါးကောင်းစွာထား၍ဝဇာလဲ့လဲ့ပေါ်ပါသောအတမွေးမှုရှိသူသည်လီအတ္တဖြစ်ရာ၏လို့နံပါတ်30ရောက်သွားဒီကနံပါတ်7နံပါတ်7ပရိကံဆိုတာကြတော့တန်နေတရောစအိဋ္ဌာနိဋ္ဌာတွေ့ကြုံကလည်းရာဂမတိုးစိတ်မဆိုးပဲရိုးရိုးတည်တည်ငြိမ်သက်သောဣန္ဒြေရှိသူသည်လီအတ္တဖြစ်ရာ၏ဝါဖြစ်ရမေတန်တိန်တရိယကုံအမတန်မတန်တိန်တရိယကုံရောက်ပြီဆိုတော့အမတန်မမောမြတ်သွားပြီတကယ်သူတော်စင်ကြီးဖြစ်သွားပြီတန်တာဆိုတာငြိမ်သက်တဲ့အိန္ဒြိယဆိုတာအိန္ဒြိဒီတန်တိန်တရိယကုံရောက်ပြီဆိုရင်ဒီတန်တိန်တရိယကုံနာရအောင်ထိန်းနိုင်တကယ်သူတော်စင်ကြီးပါပဲကြီးညိုစရာကောင်းလာပါတယ်အပေမကြနိုင်တော့ပါဘူးရှင်ကြည်မိပါတယ်ဒါကငြိမ်သက်တော့အိန္ဒြိရှိရမယ်ဆိုတာဘုရားရှင်တို့မျက်စိကအာယုန်ကြီးမြင်ကွင်းထဲမှာမြင်ရကောင်းတဲ့အာယုန်မြင်ရတယ်ဒါအဋ္ဌာယုန်လို့ခေါ်တယ်အဲ့ဒီကောင်းတဲ့အာယုန်မြင်နေလို့လည်းပဲလောဘတွေတာမှုတွေနဲ့လောဘတွေနဲ့တတ်မဲ့မောပြီးတော့ဒီလိုမနေရဘူးကိုကြိုက်တဲ့အဋ္ဌာယုန်ကိုမြင်နေရတွေ့နေရလို့လဲနေတယ်မို့တွေတာမှုလောဘတွေဖြစ်မနေရဘူးတဲ့မနေ့တည်းအဋ္ဌာယုန်ကိုမကြိုက်တာတွေလည်းပဲမြင်ကွင်းထဲမှာမြင်လာမှာပဲမျက်စိထဲမှာအဲ့ဒီမြင်လာတဲ့အခါမှလည်းပဲတဲ့မိမိမကြိုက်မနှက်တယ်လို့ဒေါသတွေဒေါမနတာတွေဖြစ်စိတ်မချမ်းသာတွေဖြစ်မနေရဘူးတာမြင်တဲ့ကိစ္စကြားတဲ့ကိစ္စမှလည်းဒီလိုပဲကောင်းတာတွေကိုကြားရမယ်ဒါအိဋ္ဌာယုံလို့ခေါ်တယ်အဲ့ဒီကောင်းတာတွေကြားရလို့ကိုကြိုက်နေတဲ့သဘောကျတဲ့အတန်တွေကြားရနေတဲ့အခါမှလောဘတွေတာမှုခင်းမင်းမှုညံ့နှိုးမှုတွေနဲ့တခါလေစိတ်ကိုဒီလိုမနေရဘူးမကောင်းတာတွေကြားရအနိဋ္ဌာယုံအတန်ကြီးကြားရတဲ့အခါမှလည်းပဲအဲ့ဒီအနိဋ္ဌာယုံတွေကိုအကြောင်းပြုတော့စိတ်မချသာမှုစိတ်တွေညှဉ်းညွမှုဒေါသဒေါမနတာတွေဖြစ်မနေရဘူးအနံလည်းဒီလိုပဲကောင်းတဲ့အနံဆိုင်တဲ့တည်းအနံတွေ့မယ်စိတ်ဆိုးစိတ်တို့မှုပြုမနေနဲ့ဖြစ်မနေနဲ့ကောင်းတဲ့အာယုံတွေကောင်းတဲ့အနံတွေရနေလို့တွေတာမမော့ခုံမင်းမနေနဲ့အရသာကောင်းတဲ့အစားအစာတွေလည်းတစ်ခါတည်းကစားရတာပေါ့အဲ့ဒီကောင်းတဲ့အစားအစာတွေစားနေရလို့လည်းပဲအဲ့ဒီလောဘတွေနဲ့ခုံမင်တက်မြင့်မောပြီးတော့အဲ့ဒီအစားအသောက်ထဲမှာ
ခုံမင်းမနေနဲ့တတ်မဲ့မနေနဲ့တကားတရားမကြိုက်မတတ်တဲ့အရာသားတွေတွေ့ရစားရတဲ့အခါမှာလည်းပဲအဲ့ဒီအစားအသောက်ကြောင့်မလို့စိတ်ပြည့်စိတ်ညင်ညူးဒေါသဒေါမနတိုင်ဖြစ်မနေနဲ့အိဋ္ဌအနိဋ္ဌဆိုတာအိဋ္ဌဆိုတာကောင်းတာအနိဋ္ဌဆိုတာမကောင်းတာနောက်အတွေ့အထိနံပါတ်5ငါးခုမြောက်အာယုံကြတော့အတွေ့အထိတွေ့ထိတဲ့အခါမှာလည်းပဲမကောင်းတဲ့ဇန္တနာတွေတွေ့ထိရမယ်စိတ်ဆိုစိတ်တို့စိတ်ညစ်မှုလုံမနေနဲ့ဖြစ်မနေနဲ့ကောင်းလဲအတွေ့အထိတွေပုံဖဲဂရိဘာနုညနာတွေတွေ့ရကြည့်ရလို့လဲအဲ့ဒီအချိန်မှာဒီထဲမှာစိတ်အာယုံထဲမှာမမောပြီးတော့တွေ့တာပြီးတော့ရာဂစိတ်တွေလောဘစိတ်တွေနဲ့တွေ့တာမနေပါနဲ့တဲ့ဒါအာယုံ၅ပါးဒါကိုတဏ္ဍိန်တိယောဇအိဋ္ဌာနိဋ္ဌာတွေ့ကြုံကလည်းရာဂမတိုးစိတ်မဆိုးပဲရိုးရိုးတည်တည်ငြိမ်တသောဣန္ဒြေရှိသူသည်လီအတ္တဖြစ်ရာ၏တဏ္ဍိန်တိယဒါအာယုံ၅ပါးဒါရင်မကဘူးတချို့ကစိတ်ရဲ့တွေးကြံနေတယ်ဖြစ်တတ်တယ်မြင်တာလည်းမဟုတ်ကြားတာလည်းမဟုတ်အနံ့လည်းမဟုတ်ကိုယ့်အကုန်ငုတ်တုတ်ထိုင်နေတယ်ညဒီလိုပဲတယောက်တည်းတွေးနေတယ်ပဲဆိုကြစို့အဲ့ဒီအတွေးအာယုံထဲမှာလဲကိုမကြိုက်မနစ်သက်တဲ့အာယုံနေပေါ်လာတဲ့ကိုမုံတီးတဲ့အာယုံနေပေါ်လာတဲ့အဲ့ဒီမုံတီးတဲ့အာယုံအိဋ္ဌာယုံတွေကိုအကြောင်းပြုပြီးတော့စိတ်ဆိုးစိတ်တို့စိတ်ညစ်ဒေါသတွေဒေါမနတာတွေဖြစ်နေတယ်အဲ့လိုလည်းမဖြစ်ပါနဲ့တခါတည်းတစ်ချိန်တော့ကိုရွှေထီးဆောင်ခဲ့တဲ့အဖြစ်တွေလျှောက်တွေးစိတ်ကူးတွေချင်းလောဘတွေနဲ့ဒုတနနဲ့ဖြစ်နေလို့ရှင်လည်းပဲလောဘတွေတာမှုတွေနဲ့ဖြစ်နေဒါလည်းမဟုတ်သေးဘူးညင်ညူးကြောင်းနေပဲတစ်ချိန်မှာတွေးပြီးတော့တစ်ချိန်မှာနာဂမှာအောင်မြင်ချက်တွေတွေးပြီးတော့တွေတာမမောလောဘတွေနဲ့ရာဂတွေနဲ့အတွင်းအာယုန်ထဲမှာအကောင့်တွေဖောပြီးတော့ဖြစ်ကျော်ရှင်နေနေလို့တန်တိန်တရိယာကုန်ထိန်းတာကအာယုန်ချဘာကာမဂုဏ်တရားတွေအပေါ်မှာအိဋ္ဌကောင်းတဲ့အာယုန်ပဲဖြစ်စေအနိဋ္ဌမကောင်းတဲ့အာယုန်ပဲဖြစ်စေငြိမ်သက်တဲ့ဣန္ဒြေရှိပါလို့တန်တိန်တရိယောဇအိဋ္ဌာနိဋ္ဌာတွေ့ကြုံကလည်းရာဂမတောစိတ်မဆိုးပဲရိုးရိုးတည်တည်ငြိမ်တသောဣန္ဒြေရှိသူသည်လီအတ္တဖြစ်ရာ၏အမတန်မှကောင်းတဲ့ဒီကုံရောက်လာပြီဆိုရင်အမတန်သူတော်စင်ကြီးအမတန်မြင်ပါတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်သွားပြီလို့ဥစဉ်တို့ယုံကြည်မိပါတယ်အဲ့ဒါနံပါတ်7ဒိဋ္ဌကနံပါတ်7နံပါတ်7ဆိုတာကြတော့နိဗ္ဗာန်သောသီလဆောင်မှုစသည်တို့ဝေစီတူမြင့်လျက်ရှင်းကြတော်ပညာရှိသူသည်လေအတ္တဖြစ်ရာ၏ဝါဖြစ်ရမည်နိဗ္ဗာန်ဆိုတာရှင်းကြတော်ပညာရှိရမည်တဲ့ရှင်းကြတဲ့ပညာဆိုတာဆောရှင်ဒီကလူသားမှုဒါနပါရမီပြုတယ်ကြွားခြင်းလို့ဝါခြင်းလို့မပြုရဘူးသူများကိုဂုဏ်လိုခြင်းလို့ဒါနပြုတယ်ဆိုရင်အဲ့ဒါကြွားခြင်းဝါခြင်းနဲ့ကိုယ်အထင်သေးမှဆိုးလို့ဒါနာပြုရင်အဲ့ဒါနိဗ္ဗကရှင်းကျက်တဲ့ပညာမပဘူးဒါနာပြုတယ်ဆိုတာဒါနာမပါတန်တရာမျက်နာငယ်ရတဲ့ဒါနာအကျိုးသိရဒါနာမပါဘူးဆိုရင်မျက်နာငယ်တယ်ဘာမျက်နာငယ်တော့အစာမျက်နာငယ်မယ်အနေမျက်နာငယ်မယ်အဝတ်မျက်နာငယ်မယ်အစာသူများတွေပြည့်ပြည့်စုံစုံကောင်းမွန်တဲ့အစာစားကြီးစားရကိုယ်ခွဲ့နဲ့တောင်းပြီးတော့စားရအဲ့ဒါအစာမျက်နာငယ်ရတယ်ဒါနာမပါဘူးနာရကအဝတ်လည်းမျက်နှာငယ်ရတာပဲလောဒါစားခြင်းဒါစားခေါင်းဒါစားအမျိုးမျိုးတွေသူများတွေဝတ်ကြဆောင်းဆောင်းလိုက်နှွေနှွေလိုက်မိုးမိုးလိုက်ဝတ်စားဒါစားဒါရီဟာတွေပြည့်စုံကြဆောင်းစရာကြီးစီးစရာမနာတွေပြည့်စုံလုံလောက်သူများတွေပေါ်များကို့မှာအစုံနဲ့အဖာနဲ့အထင်းနဲ့အဲ့ဒါအဝတ်မျက်နှာငယ်ရတယ်ဒါနမပိုင်အနည်းမိုးလုံးလေးလုံးတိုက်တာဆောင်းအောင်နေတဲ့သူများတွေနေရကို့အိမ်မရှိရာမရှိအဲ့ဒါအနေမျက်နှာငယ်ရ။ဒါကြောင့်ဒါနမပန်တန်တရာမျက်နှာငယ်ရတဲ့ဒါနမပိုင်အဲ့လိုမျက်နှာငယ်ရတယ်။ဒါကြောင့်ဒါနဟာဘောတန်တရာသွားရစခန်းမှာအမတားရေးကြည့်တယ်လို့သဘောပေါက်နားလည်ပြီးတော့ပြုရ။ဒီဒါနဘာမှဒီနေရာမှာဒါနမပါဘူးဆိုလို့ရှိရင်ဥမာတောင်းမှာသီလဆောင်ဆိုတယ်လို့ကို့မမဒါနပါရမီမပြည့်စုံလို့ဆင်းရဲနေပါတယ်ဆိုသီလပဲစောင့်တည်နိုင်လေ။ဘာဝနာလုံကနဲ့နိဗ္ဗာန်သွားဖို့အရေးတက်လမ်းဖို့ဘယ်ရလိမ့်တရောအခြေခံဖြစ်တယ်ဒါနဟာနိဗ္ဗာန်သွားတဲ့ဇကမှာအခြေခံဖြစ်တယ်ဒီလိုဒါနနဲ့ဒါနအကျိုးကိုသိပြီးတော့လုပ်တဲ့ကုသိုလ်ပါရမီရှင်ကအဲ့ဒါနိဗ္ဗကဂုံပါတယ်လို့ခေါ်ရ
ရှင်းရတဲ့ပညာရှိတယ်လို့ခေါ်ရသီလစောင့်တည်မှုလည်းဒီလိုပဲသီလမပါသန္တရာယောဂကျွေရတဲ့သီလမပိုင်လည်းယောဂတွေများတဲ့အနာယောဂများအသက်တို့ကျမ်းမာရေးတွေမကောင်းစိတ်မချမ်းသာမှုကိုယ်မချမ်းသာမှုတွေဖြစ်ရတယ်ဒီလိုဖြစ်နေပြီဆိုမှတော့ဘယ်လိုလုပ်နိဗ္ဗာန်တက်လမ်းမှုဘာဝနာလုပ်ငန်းတွေလုပ်နိုင်မလဲသီလကလည်းအခြေခံဖြစ်တယ်ကြွားခြင်းလို့သီလစောက်တည်တယ်သူများကဲရမှာဆိုလို့သီလစောက်တည်တယ်ဆိုရင်အဲ့ဒါနိဗ္ဗကရင့်ကျက်တဲ့ဂုံမဟုတ်ဘူးရင့်ကျက်တဲ့ပညာမပါဘူးတဲ့ရင့်ကျက်တဲ့ပညာပါလေဆိုတာခုနသီလရဲ့သီလအကျိုးတွေသိပြီးတော့သီလစောက်တည်မယ်ဆိုရင်အဲ့ဒါရင့်ကျက်တဲ့ပညာပါတယ်လို့ခေါ်ရတယ်ဒါကြောင့်နံပါတ်7ကနိဗ္ဗကောဇသီလဆောင်မှုစသည်စုပဲကြည်လူမြင်လျက်ရင့်ကျက်သောပညာရှိသူသည်လည်းအတ္တဖြစ်ရာဤဝါဖြစ်ရမည်ဒီတကနံပါတ်7ဆက်သောဆိုတာကြတော့အဘဂဘောကိုချမ်းနှုတ်ချမ်းစိတ်တော်သွမ်းလျက်ဖော်ရန်ဆိုယုံမချမ်းချုပ်သူသည်လည်းအတ္တဖြစ်ရာဤဝါဖြစ်ရမည်ကိုချမ်းနေတဲ့ကာယဘဂဝကိုချမ်းကာယဘဂဝဆိုတာကိုချမ်းဝစီဘဂဝဆိုတာနှုတ်ချမ်းမနောဘဂဝဆိုတာစိတ်ချမ်းချမ်းတမ်းနဲ့အမှုရာ၃မျိုးရှိကာယဘဂဝကိုချမ်းနေဆိုတာလူကြီးသမားတွေရှိမှာသီလသမားတွေပညာအားဖြင့်ကိုယ်နဲ့ရင့်ကျက်တဲ့ဆရာတော်တွေတန်ဃာတော်တွေရှိမိမိယောဒီလေးစားမဲ့ဦးစီးဦးလေးဒေါ်စီးဒေါ်လေးအခုအမတွေရှိမှာညွန့်ညွန့်ကိုင်းကိုင်းလေးခန္ဓာကိုယ်ကသွားရမှာအဲလိုမဟုတ်ဘူးခန္ဓာကိုယ်ကြီးမုံမုံမတ်မတ်နဲ့သွားမယ်ခြေထောက်ကလည်းတစ်ခါတည်းမယုံမသေးနဲ့ဖနှောင်းပေါက်သွားမယ်ရှက်တိုက်စီးသွားမယ်ခေါမနာကြီးတွေတခွန်းခွန်းလှုပ်ပြီးတော့စီးသွားမယ်ဆိုရင်အဲ့ဒါကိုကျန်းနေလို့ခေါ်ရအဲ့ဒါကာယဘကပအဲ့လိုမလုပ်ရဝစီဘကပခေါနာလိုပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးရဲ့ရှေ့မှာလေးစားလောက်တူသူရဲ့ရှေ့မှာနှုတ်ကကြားလိုက်တာအာချမ်းရှာချမ်းနှုတ်သံကြီးနဲ့တခါတည်းပြောချင်ရာပြောဆိုချင်ရာဆိုအော်ကြီးဟစ်ကြဲနှုတ်တဲ့လူလေအာကျေလို့ပြီးတော့ထင်မိတရားစွတ်ပြီးတော့အခါရပြောနေလိုက်တဲ့စကားချမ်းနေနှုတ်ချမ်းနေနားထောင်လို့မရအောင်မကြားကောင်းမနာသားတွေဆေးတိုင်းထွားပြီးတော့ပြောနေအဲ့ဒါဝစီဘကပါနှုတ်ချမ်းတယ်လို့ခေါ်ရမနောဘကပါဆိုတာကြတော့စိတ်ချမ်းနေမကောင်းနာတွေတွေမကောင်းနာတွေချသူများဒုက္ခဆင်းရဲအောင်ဒုက္ခတွေပေးဖို့ရကြံတွင်းနေပြီဆိုလို့ရှိရင်အဲ့ဒါစိတ်ချမ်းတယ်လို့ခေါ်ရဒါကကိုကျန်းတော့ကျန်းစိတ်တော်သွန်ဟွန်ရဆိုးရမကျန်းကျုပ်သူရှင်ကြီးလိမ်မာတဲ့သူဖြစ်ရမယ်လို့ဒီနေရာမှာနံပါတ်73ကအဘဂဘောကိုကျန်းတော့ကျန်းစိတ်တော်သွန်လေဟွန်ရဆိုးရမကျန်းကျုပ်သူဒီလီအတ္တဖြစ်ရာဤဝါဖြစ်ရမယ်ဒီနေရာနံပါတ်14ကုလီသွာနာနုဂေရောဒီနေရာရောက်ကုလီသွာနာနုဂေရောဆိုတော့ရဟန်းတော်တွေကိုမူတည်ပြီးတော့ပြောတော့ကိုယ်လေးလုံးဝဲတော်လာတာရကနဲ့ဒါကဘာအများအမျိုးလေးပါတို့၌အနုဂေရောဇာပစ္စည်းအတွက်ရောနောချက်ကြောင့်ဆွေမျက်စိရင်မကွာနိုင်သူသည်လီနာတာမဖြစ်ရာဒါကြတော့ရဟန်းတော်တွေပေါ်မှာမူတည်ပြီးတော့ဟောရဟန်းတော်တွေမှာမူတည်ပြီးတော့ဟောနေတဲ့အခါကျတော့ကိုယ်ဝင်ထွက်သွားလာနေတဲ့ဒကာဒကမတွေရှိကြကိုယ်ကြီးညိုလေးစားနေတဲ့ဒကာဒကမတွေဆောင်လျှောက်တင်းတော့ဆောင်ဆောင်လျှောက်ရတယ်ခင်ငင်မင်းမင်းဝယ်ရတာတာမဆိုင်တဲ့လုပ်ငန်းတွေကုညီရိုင်းပင်ပြီးတော့နေပြီးတော့သူများဝန်သာထွက်တာမတော့မကျေနပ်နိုင်တော့ဘုရားရှင်ကတော်များဝီနီးတော်နဲ့ချွေလဲပြီးတော့အဲဒါကိုယ်လှူတဲ့တန်းနဲ့တရားဓမ္မတွေအပေါ်မှာဆက်ဆံမှုမလုပ်ရဘူးဆက်ဆံမှုစရာလုပ်လို့ရတယ်ကျေးဇူးဆက်ရကိုယ်ကျေးဇူးများတဲ့တရားဓမ္မတွေဒါနတွေပြုတဲ့အောင်သီလတွေစောင့်တည်တဲ့ဘာဝနာတွေပွားများတဲ့အောင်နိဗ္ဗာန်ခရီးသွားရလကမ်းမှာဖြောင့်တောင်းကုညီလို့ရတယ်။နောက်တစ်ချက်ကအာနိကင်းပေးခြင်းအောင်ဘုရားရှင်ဗြဟ္မရဲ့အလိုတော်ကြဒါစီမံဒီညွှန်ပြပေးလို့ရပါတယ်။ကျမ်းတော်များမှာဒါကြောင့်ဒါနံပါတ်14ဆိုတာကြတော့ကုလေသူဝိတ္တသောလာတယကနဲ့ဒါကမှာအများအမျိုးလေးပါတို့၌အနုဂေရောဇာပစ္စည်းအတွက်ရောနောချက်ကြောင့်ဆွေမစိတ်ရင်ပကွာနိုင်သူသည်လိနာတာမဖြစ်ရာနံပါတ်14ဒေရကနံပါတ်15ဟော15ချက်မြောက်ပြိကံရောက်နေပါပြီပြီးနေပါပြီအခုနံပါတ်15မြောက်ပြိကံဖြစ်နေပါတယ်ဒ
ဲ့တော့နံပါတ်15မြောက်ကြတော့ဘုရားရှင်ကိုရောမြတ်ကမေတ္တာသမထကမ္မထာစီးများနဲ့တကယ်သူ့ရဲ့သာယဟန်တော်ကြီးနောက်ကနေပြီးတော့14ချက်မြောက်ပြီးတော့15ချက်မြောက်ပြိကံဆိုတာကြတော့နောက်ကနေပြီးတော့ပိတ်ပြီးတော့မှာတော်မူရသွားရမှာကခုနကတော့ညံတော့900ကျော်လीစဉ်းစားကြည့်တရားတော်မတွေရန်တော်900ကျော်နန္ဒဘဝဝိနာဘဝတွေ6လန့်လို့ပြန်လာရတဲ့ကိစ္စဆိုတော့ဘုရားရှင်ကိုရောမြတ်က14ချက်ပြိကံဒီမှာပြီးတော့လိုက်နာသိရမယ်ကျင့်သုံးရမယ်ပြိကံဒီမှာပြီးတော့15ချက်ကျတော့နောက်ကနေချုပ်ပြီးတော့မှာတော်မူလိုက်ဘယ်လိုမှာတော်မူလိုက်တယ်လဲဆိုတဲ့အခါကျတော့နာဇာဂௌတမသရေကေစီယေနာဝိညူပရိဥပဝရေယောလို့ဒီမှာချုပ်ပြီးတော့မှာလိုက်အတိဘေကပညာရှိသူတော်ကောင်းတို့ကဲ့ရဲ့ဆုံးချမဲ့အလုံမှန်ရင်နဲလဲလေးလောက်တော့မပြုတ်မရောတတိဆောင်ပါတဲ့နာဇာဂௌတမသရေကေစီယေနာဝိညူပရိဥပဝရေယောယေနာဘာပိနာစေနိငယ်ပြုမကောင်းမှုကြောင့်ပရိမိမိမှာတပါးသာကုန်သောဝိညာဉ်ကြောင့်ကြောင့်မြင်သည့်ပညာရှိတို့သည်ဥပဝရေယောဆက်ဆက်ကရကုံရာဤခௌရာအနည်းငယ်သောဂိဉ္စီကုဏ္ဏစိတ်ပါတစုံတရားသောတံပါပန်ထိုမကောင်းမှုကိုနာစရိမပြုမကျင့်ရာအတိဘေကပညာရှိသူတော်ကောင်းတို့ကဲ့ရဲ့ရှုံချမဲ့အလုံမှန်ရင်ကဲ့ရဲ့ရှုံချမဲ့အကုသို့မှန်ရင်နဲနဲလေးလောက်တောင်မပြုတ်မိအောင်တတိသာမာလို့ဟောဒီနေရာမှာဘုရားရှင်ကိုရောမြတ်ကနောက်ကနေဘုရားရှင်ကိုရောမြတ်တတိတာဝကတွေအပေါ်မှာချုပ်ပြီးတော့မေတ္တာပရိက္ခာ15ချက်ကိုမိန့်မြတ်တော်မူပါတယ်ရှင်းလင်းပြတော်မူပါတယ်ဒီနေရာမှာတရားဓမ္မပေါင်းသူတော်ကောင်းတို့ဒီနေရာဆိုရင်ဦးဇင်းဒါဦးဇင်းမေတ္တာပရိက္ခာ15ချက်ကိုဘုရားစတည်ခဲ့တဲ့အတိုင်းလိုက်နာရင်လိုက်နာတဲ့သူအကျိုးရှိပါလိမ့်မယ်စိတ်ချမ်းသာခြင်းရင်ငြိမ်းချမ်းခြင်းအဲ့ဒီမေတ္တာပရိက္ခာ15ချက်လိုက်နာရင်လိုက်နာတဲ့သူပိသားစုရှားရွာနိုင်ငံကဘာသူကဘာသားတွေငြိမ်းချမ်းကြပါလိမ့်မယ်ဒါဘုရားရှင်ကိုယ်တော်မြတ်မေတ္တာပရိက္ခာ15ချက်ဒါနာယူပြီးသွားပြီတရားဓမ္မတွေဒီထဲမှာကျင့်သုံးလိုက်နာဖို့